တို့မွေပါလီရော်နဲ့ညှိုးလာတော့စော်မြေလည်းမတူတယ်ဆားလည်းဆားပဲ3900ငားချောင်းမြောက်မှာ ယံကျဉ်စိတဝေကိနပတ္တပံတပံဒီနေအနုဘတံဟောတိ။မထိသဒ္ဒကိစိဥဒ္ဒရိကရဏိယကတတဝပရိစယောတာလေ။ဆ ాము ဝေမေကောကောဘာမီတာရုံးဆိုတော့ကတ္တပုရိအပိဓိရထကတ္တပုရိအပိဓိရထဆိုတော့အဲ့ဒါဒီကပြောအောင်ပြောနေရ ပြောပြောထားမိသားပဲကိတ်ပုတ်တွေကပြုတ်ရတော့ဆိုတော့ကကြတော့ဘာပြုတ်မှမပေါ်ဘူးလေဟဲ့လားနော်ဘုទေသနာအတွက်นี่โนวุฒิเดียเอาแทยอ่ะไอ้โลမျိုးอันเนี่ยมันตึกเราว่าแต่จำไม่รู้เตียงย่าดิฉาจ์ซออะห่าပြောราพี่เตียงฉานดิเน็ตดิอะตันรวยเลยตัวดิเม็ดสอนเม็ดตาสนะมาပြုတ်ရတော့ဆိုတော့บ่าโลโซ่แม่หย่างอู้ပြုတ်เน่ดาเว่ပြောราแกโฮ่โอย้อมซาပြုတ်เน่บ่าเนี่ยไอ้โลรวยไม่ป่าวหลุไม่หลุไม่หลุแกอะอะไรแกกรรมตะวกกรรมตะกะไม่หลุเลยพะยะมันပြောอยู่ လှုပ်လဲပဲမရှိဘူးဦးဇွန်တို့ဒီပစ္စည်းလေးပြောင်းအောင်လေဘုရားမရှိဘူးဟောသူကိလေသာမှိုက်တွေတမိုက်မှမလဲရသေးဘူးတွေ့လားဘုရားဟာဘုရားမရှိဘူးအကဲလဲမကဲရဘူးဟောမန္တလေးတို့လောကမှာမသိတော့မကဲရဘူးဒါပြအမှိုက်တွေစုံနေဘယ်သူကကဲရတာတော့လူတွေကလာကဲရတာတွေ့လားဘုရားဟာပုံကြီးကဘာမှအလုပ်မရှိဘူးလေဒီပစ္စည်းတွေတော့မဟုတ်ဆောက်ငင်းကြီးအဲမင်းတို့ဆောက်ငင်းဖိုးရင်းဝဲလူတော့ကမှတော့အစကားတွေဖြစ်လာတယ်ဘုရားအဲ့လိုမျိုးတွေလူတွေကဲရတဲ့အဖြစ်ကို ကျဲတယ်ဆိုတာကိုယ်မကြည်ညိုဘဲနဲ့ဒေါသဖြတ်တော်တော်ပြောတယ်ဟုတ်လားဗျာအဲဝင်နည်းတိုင်းမှာပါတော့အပ္ပတနန္နဝဟာပဒါဒအပ္ပတနန္နဝဟာအပ္ပဒါဒါယမကြည်ညိုတဲ့ပုဂ္ဂိုလ်လည်းမကြည်ညိုဘူးတဲ့အဲတော့တချို့ဝင်နည်းတွေကလူတွေတည်းလို့ရတာတွေ့လားဗျာမနုဿာဥ္ဇာယံဤခေယံဤဝိပဿတိဆိုတော့အဲ့လိုနားလဲရတယ်ဗျာတကယ်ဥစဉ်တော့အဲ့အတိုင်းပဲလို့အပြစ်ကြီးဖြတ်တော်လို့မဟုတ်ဘူးသူဘုန်းကြီးအဲ့ဒါကိုအပြစ်လို့တကယ်ထင်တော်ရတယ် ဘယ်ကကဲရအောင်လို့ဆိုတော့ဒီဥမ္မာကြီး။အခုတို့အပြည့်ရှိတဲ့နေရာကြတော့လူတွေလည်းကဲရတယ်၊ဖျားလည်းကဲရတယ်ပြောမှာဆိုလို့ရှင်လောကဝိသဖြစ်သွားတယ်ဟုတ်လားဗျာ။လောကလုံးဝပြည့်ပြည့်သွားမှာ။အော်ဒီနေရာမှာအဲ့မှာကတ္တဆိုတာကပါပြုတ်အပ်ပြီးတော့16ပါးတော့မကိစားဟဲ့လားဗျာ။ဟုတ်ယန္တာလေးစမ်းသစစ်ပါလားဗျာ။ကိစားပြီးသွားပြီဆိုတော့မဲ့ကျင်ကျင်ပြီးသွားပြီလို့ပြောတာနော်။ဟုတ်။အဲကြောင့်မဲ့လို့ကမလောက်ရသေးရင်ဟိုက်တော်တော်မှာအလုပ်လုပ်တယ်လို့ဘယ်ဖျားအရိယာမှမပြောဘူးသူက။ အာယံဘောဇဝိယပရိယပရိပပရိဝေရာဆိုပရိယကဆောက်လို့ခဲ့။ပရိယကဘာလို့ဆောက်တော့ခန်းတာရောဦးနေဒီလိုသတ်ပြညူမဟုတ်ဘူးသတ်ညူမဟုတ်တဲ့အတွက်ကိုယ့်အကူသိနေနေအားမရှိခြင်းကြောင့်ပရိယဆရာသမားထာမသင်ကြားခြင်းဆိုတာဆောက်တော့လောက်တာတွေ့လားခင်ဗျာအဲ့တော့လေအဒီနေရာမှာပြောချင်တာကဓမ္မကတူထက်ကဝေစာလေးကြည့်မယ်ဆိုလို့ရှင်ဇာတိယတတကုဒေနာခွနဲ့နေတဲ့လက်နေညာနာဖြစ်တာလေတွေ့လားခင်ဗျာ ခုနကနေသားတည်းမဟုတ်ရန်နဲ့ပြသွားတယ်။တောင်ကြည့်ရငယ်ရနဲ့မဆိုင်ဘူး။လူတွေကဒီသွေးသောောက်ကြည့်တာဗျာ။သွေးသားလေးကနုတယ်ငယ်တယ်ဆိုလို့ရှိရင်ဒါကလေးလိုထင်တာမဟုတ်ဘူးတော့။ရန်တော့ဆိုတာအဲ့မထီကြီးဟုတ်လားဗျာ။မထီကြီးထီဆိုတာခိုင်မြဲသွားတာပေါ့။တလားတောင်မှပြန်ခိုင်မြဲသွားတယ်။တို့အဲ့လိုကြောင့်တို့ကဆွမ်းအားရှိတယ်တို့ကလည်းမျိုးလုံးရထားတဲ့ပုံပေါ်တို့လည်းအဲ့ဘက်ကြလေးပါ။ဒါအကျောင်းမျိုးပြောရတယ်။ သူအရင်ပါတော့မြင့်တရဘုံမစကယဟန္တာနေယဟန်နေကဒီကိုယ်တော်ဆုံညုံလုံးငါတို့မှာစပွဲသမင်းစားရတယ်ဆိုပြီးတော့ရန်ကျူးဖွဲ့ပြီးတော့သူရဲ့ခင်မင်းတဲ့မြင့်တရဘိကຸນီမားနေဒါမြှိဝဲကျောင်းအဲလိုသူတို့ဆက်ဆွဲတာပေါ့ပါရာစီကလေးပတ်နေဆိုးဆိုးရလူဖြစ်အောင်ပေါ့ခင်ဗျာဟိုကလူမပြောနေတဲ့နေမဲ့ဖြစ်တော့ဟုတ်လားခင်ဗျာဟာအဲလိုသူကနားမလည်ဘူးလေဒါမျိုးတရားရရဟိုကကိုယ်မညာနေမသိသေးတောင်လို့အဲလိုနားလေအောင်တန်တဲ့တော့အာရှီပြိတကတန်တဲ့နေပြောတာပေါ့ ရောက်တဲ့နိုးရွှောက်ဘူရောတနည်းအရနိုးဒီခင်မတာလို့ဒီပြစ်ကြရတအားချောင်းနေတာချေကအကုန်လုံးဒီပြစ်ကြရတရာတွေကြီးအရလို့ဒီတခြားဘာမှမလုပ်တာတို့ရကစိတ်လဲမလေဘူးအဲ့လိုပြီးဒါမျိုးလို့ဒီတင်တော့တင်နေညံမပေါ့ဆိုရင်တော့ရိုင်းလာဘူးဒါလည်းရိုင်းလာတယ်မဟုတ်လားကြီးတောသားနဲ့ဆဆွဲတာဘူးဆဆွဲတဲ့ဆိုတော့အကောင်းမဟုတ်ဘူးဦးဇင်းတို့ရောက်လည်ရဲ့ပုံဘာဖြစ်တော့ဆိုတော့ဦးဇင်းတို့တကယ်မလုပ်ဘူးတလောကံဘောတကယ်လုပ်တယ်လို့အဲ့ဆဆွဲကံနဲ့ဘွာတွေတကယ်ရောက်တော့အရုံမျိုးကြီးကိုရောတကယ်မဟုတ်နာမည်ပြက်တော့တာဘောပဲလောကလူပြင်ဟုတ်လားကြီး မဟုတ်ဘူးဒါမျိုးလို့တကယ်ဟုတ်လို့ပြောခိုင်းတာတမျိုးလေးပြရမဟုတ်ပဲလဲအပြောခိုင်းတာအဲဒါကြောင့်မူသားကလည်းအဲ့ဒီထဲမှာပါတယ်တို့လည်းငယ်တော့မူသားပြောတာဟောဝါစနာပါပဲတော့နေမကောင်းနိုင်မပြောနဲ့ကို့အเจ้าနေကို့သိရအောင်ပြန်စင်းစားကြည့်တာဘောဘွားဘောမပြောနေဘူးဗျာဒီဘောဘွားကလည်းမဟုတ်ကွာဒါအပြောချင်တယ်အဲဒါတွေသိလားမသိဘူးမပြောတော့တာညာဒါအပြောတာဗျာအဲတခါကျတော့အဲ့မူသားကမဟုတ်ကဟုတ်ကပြောချင်းကြောင့်မဟုတ်ကွာဆက်ဆွဲပြန်တယ်ဟုတ်လားဗျာ မောကဆွဆွဲခံရခံနေရရောက်တော့တယ်။ဒါမြဲဒီပုဂ္ဂိုလ်ဆွဆွဲတာဒီကိုပြောချင်တာကအရိယယူပဝါဒခံဘဂန်တော်အရိယယူပဝါဒခံဘဂန်တော်သူဆွဆွဲတဲ့ပုဂ္ဂိုလ်ကဟိုမှာခုနှစ်နေသားတဲ့ယဟနာဖြစ်နေပုဂ္ဂိုလ်လေးပြရနားလည်လားပြ။အဲကြောင့်ဒီမှာအပြစ်ကြီးသွားတာပါလို့။ရောက်လေပေါ်မှာအဲ့လိုဆွဆွဲခံရတဲ့ပွားပါလား။ငရေသွားငရေရပြန်လို့လဲရောက်လေပေါ်မှာဆွဆွဲခံရမယ်။အဲ့လိုဖြစ်သွားတာလေ။တဘွားလည်းမဟုတ်ဘူးသွားဓာတ်လိုက်သွားတော့တာအဲ့လိုလေ။အားကြောင့်မလို့ အဲဆုံးရတခုဂျာနုစင်တပြည့်လိုပုရောစင်ရဲ့ဒလေးတို့ကိုပြောပြမယ်တယောကပြောလိုက်လို့ချင်းဟုတ်မဟုတ်တန်းယုံနေချင်းရှိတယ်တွေ့လားဗျာအာတန်းယုံနေချင်းရှိတယ်အဲတန်းယုံနေဆိုတာတယောကလည်းပဲလည်းနေကိုကလည်းပဲအသိပညာမရှိတော့တန်းယုံနေဆိုတော့အဲဒီကိုကရောပြီးတော့အပြစ်ဖြစ်တယ်လို့ဆိုလိုတာဗျာဒါမှမဟုတ်ကိုကတကယ်ဟုတ်တဲ့ကိစ္စပြဿနာဖြစ်တော်မှာစစ်ဆေးရတယ်ဟုတ်လဲစစ်ဆေးရတယ်မဟုတ်လဲစစ်ဆေးရတယ်ဟုတ်လားဗျာအားအဲကြောင့်ကိုဘကမလွဲတော့ တို့တော့ကြာနေတန်းပြုံလာဗျအဲ့လိုကြီးဥမာပြင်ကိုယ်နှစ်ပါးရံပြင်ဟိုစပြီးတော့တူရလက်သွားစရဲရှုပ်မထူရှုံရဲအဲ့ကျွန်တော်ဖုံးသွားတိုင်လာသူ့ဘယ်လိုလုပ်တယ်အဲ့ဟိုဖုံးရဟိုကိုယ်ကိုခေါ်ပြီးညိုက်ရောဟိုကိုယ်ရံပြောလဲမဟုတ်ဖေကတူကအရင်စတာဖုံးရအဲ့ဒါမပြောတော့ညိုက်ပြီးသွားတွေ့လာဗျာဟောအဲ့လိုတွေကိုအဲ့ဒါခေါင်းဆောင်းໄວနည်းရအဲ့လိုတောက်တဲ့ ਨੇ มันปุ๊ดิญญูเนี่ยดูแล้วปုပ်โกแล้วข้องตาไม่คั้นหูเลยฉันก็บอกราวเกลานาฬิกากองเฉาะบ้าด้วยมันไอ้ปุ๊ดิญญูเนี่ยดูแล้วปုပ်โกข้องตาไม่คั้นหูเนี่ยเอาแล้วสรึกครั้งจะรอตั้นยုံแดแล้วแล้วเมษภยาขึ้นเนี่ยတော့ดีเนี่ยมาตู้ตั้วสุสะวยแล้วโหว่าเมษภยาขึ้นเนี่ยครั้งจะรอเมษภยาสรว่าไม่ยุงเปียตุละเปียจ้าตอนนี้กูเลยโหไม่โหไม่สนใจนะมูนกูเรียกตัวอกลงตีภายอยู่ในตะโลกะลงไอ้ด้านนี้หูมุฮัมมัดเนาะตีอ่ะจังมูเส็ดๆโอ้ไอ้หลูลาเผอเลยเมนโยยันนี่ไอ้ မီဒီယာဗုံမစကရဟန်းကိုစစ်စစ်လိုက်ဩ။အဟုတ်ကြီးလားကွာအဲ့လိုကြီးလားကွာမပြောဘူးတွေးလားဗျာ။ပညာရှိရဲ့သဘောတရားကိုပြောတာ။ဘာလို့လဲတော့လူကြီးဖြစ်လာမှနေပြီက။သူများပြောတာရုံနဲ့ delay ဖြစ်သွားလို့ရှင်။ပရဝါဒီသူနေရရေးဆိုတာ။သူများရဲ့စကားနဲ့လမ်းဆုံနေတာအဲ့လိုဖြစ်တော်လာတယ်အဲ့လို။အခုလည်းကြည့်ပါတော့ဦးဆုံးကားရက်။အဲ့သူများလူပြောခဲ့ဘူးလား။ပြောပါပါဗျာ။ဒါတို့လည်းကားရက်။ကဲသူများစကားနဲ့လမ်းဆုံနေဘူးလား။ဆုံနေပါတယ်ဗျာ။ဘဂဝါတောတာဝကအတန်ကိုတွေ့လားဗျာ။ မြတ်စော်ပြေတော်ကဖြစ်လို့မရတော့ဘူး။သူများရဲ့တပည့်ဖြစ်သွားတယ်။သူများဆိုပြီးဘူးလုံးစည်းလဲလို့ပြုမှုစံနေဟာလားဗျာ။ပြုမှုစံကလည်းမလိုပဲဖြစ်သွားတယ်အဲ့လို။ဒါတပြုတော့ကတကယ်ပါဒီလိုရှိရောက်လာလို့ပြောတာဗျာ။အခုစုံတော့တောင်းစိတ်တဲ့တရားနာလို့မရဘူး။တောင်းတပုဂ္ဂိုလ်တွေမဟုတ်ဘူးဗျာ။တရားတော်တဲ့မနာတဲ့ဆိုတာဒီဖေယအားရိယတိုင်းမှာရှိတယ်။ဒါတပြုတော့ကိုရှင်းရောက်လာတော့ဟောကိုရှင်းရောက်လာတော့မှမကြောက်မနာကိုင်မသိတော့ဘူးဆိုပြီးတော့ဆရာတော်မကြီးပညာရှူတဲ့အာစရိယမုတ်ထိ ပြင်းရမထူတော့ဘူးတနည်းအားဖြင့်ဟာသူနဲ့တွေ့တော့တို့မှလည်းတခြားအကြောင်းဘုံကြီးနဲ့တွေ့တဲ့အတိုင်းပါပဲကွာဘာမှမထူးခြားပါဘူးကွာဆိုတာသကားဖြစ်မှာဆိုလို့ထူးခြားတဲ့ဇာတ်တော်ပေးမယ်လက်ခံထူးခြားမြလက်မခံတော့မထူးခြားဘူးလက်ခံတဲ့ခံပါလေဟာဆရာကြီးသူဇာတ်လက်ခံခိုင်းတာလားမပါဘူးအဲဒီကိုပြောတော့ဦးစန်းတို့ခရုဋ္ဌတိုင်းမြတဲ့နားတယ်အဲ့နာတဲ့ဝိဒနာဆရာကြီးဝိဒနာလားဖတ်တာရဲ့ဝိဒနာလားဖတ်တာရဲ့ဝိဒနာပြောမှဆိုရင်တုတ်တန်းလေးလည်းပြောမှဆိုဦးစန်းတို့ဝိဒနာကြီးဟဲ့လားဗျာ ကိုမစီးတဲ့တရားကိုလက်ခံ gain လားဒီရတရား gain gain လားမပါဘူးအဲ့နာရီကဦးဇင်းတို့ဒုက္ခဝေဒနာတွေမဟုတ်လားဗျာကိုတရားကိုုံ gain တော့ဗျာအဲ့တရားကတိုက်မိတယ်ဆိုလို့ရှင်စဉ်းစားကြည့်ပါခြေသလုံးကြီးလားနာတဲ့ဝေဒနာလားနာတဲ့ဝေဒနာခြေသလုံးကိုလက်ခံအောင်တွေ့လားဘယ်ကခြေသလုံးလက်ခံခဲ့တာလဲဟုတ်လားဗျာဒါမျိုးကဦးဇင်းတို့ကနှစ်ခုဖြစ်နေတာဗျဒုက္ခဖြစ်နေတာမခြေသလုံးလည်းယုံနေနာတော်လည်းယုံနေဟုတ်လားဗျာခြေသလုံးကနာတယ်တို့ပြတ်သွားတယ်အဲ့အဲ့လိုမဟုတ်တော့ဘူးဗျာတရားကြရော်ဟာတိုက်မိတယ် ကလုတ်တိုင်းမျိုးလှေတစ်လုံးနားရတယ်ဒါပုရုဇန်ဂျုံနေဟောအထရိယာဂျုံနေအဲ့လိုမဟုတ်ဖတ်တာတစ်ခုဒီပထဝီတစ်ခုတိုက်တိုက်ဆိုင်နေဖတ်တာကြောင့်နာရဝေဒနာဖြစ်တယ်ဟုတ်လားဗျာအဲ့လိုအမှန်ကန် мян သွားရတယ်အဲ့အမှန်ကန် мян တဲ့တမ္မာတိတိရရယူဆိုရင်ဦးဇင်းတို့မလေးမရ мян မကြည့်ရပြီလောကီ мян мян ရလောကုတ္တမရပြီအဲ့ဒါလည်းနောက်လာလေးပြောမလို့တော့နားတာတွေရအဲ့ဒါတွေကိုအငင်းပွားပွဲလဲဖြစ်တယ်တန်လျာဖြစ်ပွဲလဲရှိတယ်အထင်ကြီးအထင်သေးလဲဖြစ်တယ်ယုံ내မှုမယုံကြည်နိုင်မှုလဲဖြစ်တယ် တို့ကြီးမမအေခံရရရင်သူ့နောက်ကဒါအနည်းနဲ့အများတော့กว่าလားလားနော်အဲ့တော့ကိုနှလုံးသွင်းတယ်လို့ဓာတ်ကိုပြောချင်တယ်အဲ့မှာကတ္တသောပြီးတော့ကတ္တစီစာလိုပြန်ပြောရအောင်ကိတ်ပုတ်ဖြစ်နေတယ်ကိတ်ပုတ်ဆိုတော့ဝုဒ္ဒနာတရတ်မပါဘူးညွှတ်လိုက်ပါရဲ့တရတ်မပါလို့တရတ်ထဲ့မယ်၁၆ဘာတော့၁၆ဘာအပြားရှိသောမကိစ္စဘာလဲတော့၁၆ဘာအပြားရှိသောမကိစ္စ၁၆ဘာအပြားရှိသောမကိစ္စ အဲတော့သောတာပတ္တိမေတ္တာလည်းပဲ၄ပါးနော်။ဘာလို့လဲဆိုတော့ဒုက္ခသစ္စာကိုပိုင်းခြားသိရမယ်။တုံးမုံပိုင်းခြားပိုင်းခြားအဲ့ဒါပြောတာဗျာ။ငါနာတယ်လို့မပိုင်းခြားဘူး။ဒုက္ခဝဒနာနာတာဒီလိုပိုင်းခြားလို့ပြောတာနော်။အဲပရိညာဆတာ။တချို့ကတော့စပ်ပယ်ကြတယ်၊ပယ်တယ်လား။မြဲတို့မြောက်လို့လား။ဟိုတမုညေသစ္စာဆတာတယ်ဗျာ။မဟုတ်ဘူးသူကဒုက္ခသစ္ဆံအဲ့ဒါကိုဘာလို့တတေဝတတနန္တရမေဝမြဲပေါ်ဒုက္ခသစ္ဆံပရိဇာဏံတော့နော်။ တမှုတဲ့တစ္ဆေပါဇဟန်တော်ပယ်နိုင်လိုလားဆိုလေစကားဆရာတွေ့လားကျန်တဲ့လူတွေကကျွန်တော်ဒါအောင်လွတ်လို့လားဒါမျိုးလို့ပြောတာဗျာຫມဟုတ်ပိုင်းချာနိုင်လိုလားလို့စာပြောရတယ်တွေ့လားဗျာပိုင်းချာနိုင်ဟိုဘက်ကတွတ်ပြီတွေ့လားဗျာမပိုင်းချာနိုင်မလို့ဟူတွားလောနေတယ်ဗျအဲ့လိုအဲ့တော့ပဲဟိုအရင်ပြောရမှာနောက်ပြောနောက်ပြောမှာရှေ့ပြောဆိုအဲ့လိုပြောတာဗျာအဲ့လိုညပြောခံရတယ်အဲအဲ့ဒါဘာပြောဥစ္စံတော့ကတ္တဒီကိတ်ဖို့ဖြစ်နေခြင်းຈောင်းဂုံဖို့ဖြစ်နေတယ်ဂုံဖို့မှာတရက်ပုတ်ထက်ခိုင်းနေအပြစ်တရားထဆိုတရက်ပုတ်ထက်ခိုင်းနေ ကိုယ့်ဘုမတရပ်ပုတ်ထိုင်ခင်းနေရင်ဥပ္ပစณีနဲ့ပြောရအောင်ဂုဏုပစာဘာလဲလို့ဗျဂုဏုပစာကတတ္တဝါနော်ဂုဏုပစာအဲ့လိုပုံမျိုးဥပ္ပစတိထိုင်ခင်းကြီး क्वे ပြီဗျာဒါဘောင်းဆောင်ဂျီပွန်အားဖြင့်ဘာတွေပဲတင်နာများလုံးဆိုတော့ဒေသယူတို့ကာရဏူတို့ဌာနူတို့တင်နာများရတော့ဒီကောင်လေးပုတ်နေအဲ့ဒါ क्वे ရယ် क्वे ဆိုတော့တော့မရဘူးဆန်းနေဆန်းဆန်းမိတာပြောတယ်ကတတ္တဝါပရိစယော အဲ့ရဒီဆက်လေးကြည်အောင်မြက်တာဝကီနာတာဝကီနာဖျာသားတော်သည်သာနာတော်သည်အဲ့ဒါဒီဆရာတော်ရဲ့နေတဲ့အလုပ်တိုင်းပြေးတာနော်အများပြေးတဲ့တာဝကောက်ပြေးမြက်တာဝကီနာတာဝကီနာမြတ်စွာဘုရားဤတပြိသာသည် လို့ဆိုမြတ်စွာဘုရားဤလိုပြောထုတ်ထဲတာတော့သူ့ရဲ့မူရင်းပုံကဘကဝတော်တာဝကတံခောတွေ့လားဗျာအဲ့လိုအပုထဲလာလို့ကျေသူ့ရဲ့မူရင်းပုံမှာသူဆက်ဆက်တပုတ်ကြီးစီပြီးသားဖြစ်တယ်တာမန်ပုတ်ကြီးစီပြီးသားနေဗျာဘုရားသတော်သည်ဒါဘ රු မှမတုံးဘူးတာဝကကိုတပြိသားလို့ပုံနေသုံးတာလားဗျာတားဆိုနေမှာတပြိသားနော်မြတ်စွာဘုရားဤတပြိသားတော်သည်ပဋ္ဌပံရောက်အပ်ရောက်ထိုက်တော့ ပတ္တပံရောက်အရောက်ထိုက်သောအတုပိတဲ့ဘုဂိုလ်ထိုက်လို့ပိပါပုံတွေဆိုတော့တာကံမကဟိအာကံမကဟိဒါလူဟိရဟသကဋ္ဌဒီပကအတုကံမထအနဲ့ပိတဲ့အောင်တော့ရဟအနဲ့ဒီလေထွန်းပြပါအထူးချက်တော့အတို့တွဲရည်ဒီလာရပြန်ပတ္တပံရောက်အရောက်ထိုက်သောဉာဏ်ကိဉ္စီအမှန်မရှိသောတရားသည်တို့ရောအမှန်မရှိသောတရားသည်လို့ပြောတယ် အမှတ်အမှတ်ရှိတယ်တာဝကတွေရောက်ထက်တရားဆိုတာအဲအရတ္တဖိုလ်တရားဟုတ်လားဗျာတရားအားလုံးအမှတ်မရှိသောတရားသည်အမှန်ပါဗျာသည်အဋ္ဌိစီအိအမှတ်မရှိသောမဟုတ်ဘူးကိန္တရာနောက်စီလင်ရောက်ကအပဝါစကကောစီတစုံတစ်ခုတော့အမှတ်မရှိတော့အဲမကိန်းစီကောစီကာစီဆိုတဲ့ပုကြမှာအလုပ်ပြီးရတာဟုတ်လားဗျာ တော့ချိန်မှတပံရဝံလာကတက္ကလဝါစကအကင်စိနှောင်းမှာချိန်ရရဝံလာလို့ရှိရင်တက္ကလဝါစကအလုံးဆုံးတော့တွေ့လားဗျာတရားအလုံးဆုံးတာဝကရေရောက်ထိုက်တာအလုံးဆုံးတော့လားဒီအာထတပုထိရောက်သွားရင်အလုံးဆုံးဖြစ်သွားတာလားကဲဦးဇင်းသူရောအာနာတာသောတာပန်ဒီလေတဲ့အလုံးဆုံးမြောက်သေးဦးလေအလုံးဆုံးမြောက်လို့ရာနာတွေရာနာတွေတောင်တယ်နေတယ်နေတယ်ထက်မှာအထက်မှခံမှုတွေ့လားဗျာဟာအာနာလေကွာတော်ဖရားနာမှာတခြားနေရတာပြိတိကသုံးမို့သူကတလုံးမကြံနာရတာကွာဆိုအမှန်နာဘူးတွေ့လားဗျာ เออไอ้โหลမျိုးอလုံးสงไม่ยောက်หลูตุ๊ยล่ะเปียอလုံးสงสุดาเบ็ดที่จะมาอလုံးสงยောက်ดาတော့อรหันตโพยานะอ승ပြောดาเนาะအဲ့ဒါကိုရံကင်းစီလိုခေါ်တယ်လို့အကောင်ယောက်တွားပြီးတဲ့အဲ့လိုပြောดาတော့အဲ့ဒီရံကင်းစီကိုဒီဘက်ကျတော့သူเนี่ยအလားတို့ပုတ်ပြန်ဖွင့်တယ်တပ်ပံอလုံးสงတော့တရားတို့ตุ๊ยล่ะเปียအမှတ်မရှိတော့ဆိုစကလုံးကမကောင်းဘူးอလုံးสงတော့ကောင်းတယ်အဲ့ဒါနေရနေเนี่ยလည်းညီတယ်တရားနယ်လည်းไกတယ်ဘို့ ตะบันอะล้องส่งโดยเตยนะโทอะเสณฎัพพะติเอรอมิโยตะรีดาเล่นได้เนาะดอกเตอร์ดอกเตอร์ไตคาพวกมาอัศสวะกันในพวกกว่าฎัพพะยะฮันนาเตยนะโทอะเสณฎัพพะติอะนุปัตตะอะเสณยอกอะติโหติภิอิอัตตะโทอะเสณฎัพพะอะ ကိဉ္စီတစုံတခုသောအိန္ဒိယဇမကိဉ္စီယမညမပါတော်မတစုံတခုသောအမှတ်မရှိသောတွေ့လားဗျာကိဉ္စီတစုံတခုသောဥတ္တရီ16ပါသောမကိစ္စ၏အထက်၌16ပါသောမကိစ္စ၏အထက်၌ကရဏီယံပြုဝဲကိစ္စသည် မကိစ္စ16ပါတခုမှာဒီမတမက်မှာကိစ္စ4ပါဒုက္ခသစ္စာကိုပိုင်းခြားသိခြင်းကိစ္စသမုဒယသစ္စာကိုပယ်စွန့်နိုင်ခြင်းကိစ္စဇိရောရသစ္စာကိုမျက်မှောက်ပြုခြင်းကိစ္စမဂ္ဂသစ္စာပွားများခြင်းကိစ္စအဲတောတပတ္တိမှာ၄ကိစ္စနော်မက4ပါဆို Daily 16ဟုတ်လားဗျာ16 16ရဲ့အထက်မှာလုံးဆယ်ရမရှိဘူးတဲ့အဲ့နေရာကြောင့်တို့တို့သိတော့တယ်ဗျာဘာမှလည်းလုံးဆယ်ရမရှိတော့ဘူးလာဆိုင်ဘယ်လိုလုပ်မလို့ငါလုံးဆယ်ရမရှိတော့ဘူးတဲ့ပြယ်ပြီးသွားကြည့်လဲဒေါ်သာတွေ့လားဗျာ အော်ဟိုမှာ나သမ ్య ဖန်နာပြရဲဘယ်နဲ့လုံးမနိုင်ုံးလဲမဟုတ်ငါတော့ဆယ်မရှိတော့ဘူးလေရာလာလည်းပယ်ပြီးသွားပြီတွေ့လားခင်ဗျာအဲ့လိုပြောတာနော်ပယ်ပြီးသွားပြီတဲ့ကျန်တဲ့ပုဂ္ဂိုလ်ကတော့အဲ့လိုမဟုတ်ဘူးတတိထားတဲ့အချိန်တတိပညာဖြစ်မယ်တတိမထားလို့ချင်းကိလေသာပြန်ဖြစ်မယ်တွေ့လားခင်ဗျာအဲသူကျတော့လုံးဆယ်ရှိသေးတယ်တွေ့လားခင်ဗျာအော်ငါဒီမှာကိလေသာဖြစ်တတ်သေးတယ်ပြပြရှိုးမပြရှိုးမလားမဲ့လို့ပြန်လို့ရသေးတာလားဒါမြဲအဲ့ဒါအောက်မဲ့တိရှိတော့ဆယ်ရှိသေးတယ်တွေ့လားခင်ဗျာ အေ os, says, Boy, os, no. gesehen, ာင်မဲတီတော်မှာလုံးဆယ်ရှိသေးရဆိုရင်တမက်မက်မရှိသေးတဲ့ပုရောဟင်ဆိုရင်လေးမျက်နှာရောလုံးသိမ့်ဘူးလားဟုတ်တယ်ပါပဲအဲ့လိုအဲ့လိုအလုတ်ကိုပြောအလုံးလို့ပြောတာဗျာအဲ့တော့ကျောင်းသားတို့အလုတ်လို့မပြောဘူးဥစဉ်တို့ဘာဖခင်ကဒီမဖခင်ကမပြောဘူးအလုတ်လို့ဖခင်ဒီတချောင်းသောဘာလုံးလို့ဖခင်အလုတ်လို့မျိုးဟောတယ်နော်ကိုယ့်အလုတ်ကိုသူမလုတ်ဘူးကြည့်အဲ့အဲ့တူမျိုးဖခင်ရဲ့အကဲ့ရဲ့ခံရတဲ့အဲ့လိုမျိုးဒီအလုတ်ကိုချားရတာဗျာဒါမှမဟုတ်ဥတ္တရိဆိုတာတခြားပြောတာမဟုတ်ဘူး၁၆ဘာသောမကိ္စားရဲ့အထက်ဟုတ်လားဗျာ บางกี้ได้ถ้ามาเลยไม่ใช่หรอกแกกิสาอนินเนี่ยเปล่าเยแม่ผูโซรากิสาเยอโจถูกล่ะเปียผูโซรากิสาเยอโจตะเสชเฉบะโซแม่กิสาอีอะเถไหนกะรณิยันปิ่วแบกิสาตินะถิสาไม่สิตีตาดิส่งเผชเชชาได้บ่ไม่ใช่หรอกตะเนี่ยอุซนออะมานะถิลิ နတိလေးတဲ့မိဒံဟုတ်မထုတ်တတ်ကြလို့ကရိယာမိမအောင်စလုံးပို့ရဲတာနတိမရှိခြင်းကရိယာသည်ဂေဟိတပ္ပတ္ထဩနတိနောင်မှဧဝထန်လို့ရှင်ဒီတို့ပြောတော့ဧဝထန်တဲ့ပုံကဂေဟိတပ္ပတ္ထထုတ်လို့ဟုတ်လားဗျာမရှိခြင်းကရိယာသည်ဂေဟိတပ္ပတ္ထရှိခြင်းကရိယာသည်လေယိုတ္တပ္ပတ္ထတွေ့လားဗျာအဲ့လိုတန်းသွားရတာဗျာအဲ့ကြောင့်ကရိယာကိုဘသူကလှုပ်တာရောဆိုတော့တရက်ကလှုပ်တာ ဘယ်လိုလဲလို့ထားတော့တရတ်ကလာအဲတရတ်ဒီအနုညာတ္ထဒီနေရာမှာတရတ်ကဘယ်သူร้องဆိုတော့ခါကြတော့ကရဏီယံပြုတ်ွဲကိစ္စတီနတ်တီတွေ့လားဗျာတီရက်ကတားလေဗျာအပြုတ်ွဲကိစ္စတရတ်ဒီဘာလဲတော့အနုညာတ္ထဟုတ်လားဗျာဘာဖြစ်လို့ကရိယာကို kajian ရဲ့အခါမှာအနုညာတ္ထကိုဒီတရတ်ကိုထုတ်ရတာร้องဆိုတော့ခါကြတော့အဲကရိယာကိုတရတ်ကပြုတ်လို့ဒါဆိုနေရာနေမဟုတ်နော် တဘောတွေရရတွေ့လားခင်ဗျာအခုကြည့်လို့မဟုတ်လေခင်ဗျာမကြည့်ချင်ဖြစ်လို့ရရတဲ့ဟာတွေခင်ဗျာအဲ့ဝါကျတွေမှာကြိယာကိုတရကပြုဆိုတော့အဲ့ဝါကျတွေမှာတရကဘယ်သူတော့ကျန်တဲ့ပုဒ်တွေရကာရကတွေရတရက်တွေဖြစ်တော့ခါကြတော့ကာရကရမ်းလောက်မေးရဆီတယ်ကြိယာကိုပြုလက်ကတ္တာတရက်တိတိကျကျပြောနေပါတော့ တော်လ totally ားဗျာဟုတ်ပါခရိယောပြုလေကတ္တဒရတ်အဲ့တော့လေဘာလို့ဆိုတော့နတ်တိမရှိမရှိဆိုတော့ခါကြတော့တတ္တဟောကရိယာမို့လို့နော်ဟုတ်ပါဗာကရိယာမို့လို့တတ္တဟောကရိယာမို့လို့ကံဟောကရိယာဆိုရင်အဲ့ကံသူချင်းမပါရဲဥပ္ပထမကံပုဒ်ကတရတ်ဗောဗျာနားလည်လားဗျာအဲ့လိုလေတခြားအပြည့်စုံသိကြနေတော့အဲ့တန်းပေါ့ဒုလိုလေးကောက်ထုတ်ရတာဗျာအဲ့လိုလေ ဟိုမြနေသီးလို့နော်တီးတယ်ဒါမျိုးဆက်ကြည့်လက်ကြည့်နားတော်ကြီးအဲ့တော့မကဲဘူးဒီလိုတော့အချိန်ပြလောက်ခဲ့ပါぞဘာမှလည်းကောအချိန်ပြလောက်ကြီးကိုမကြည့်ရယ်ကန်ကောက်ထောင်းမလို့မအောင်လို့မအောင်နေတယ်လို့အလောက်ကြောင့်ထားစားနေနေလို့ဒီလိုငေရောမှာရှင်းနေသေးနေနေတာဗျာအဲ့တော့တတ်တယ်မဟုတ်ဘူးဟိုအရင်စန်းတော်ကြရယ်ဘုန်းတော်မှာလို့တွားလျှောက်ထားတာအဲ့လိုညာလို့ဆံတက်ပြရစင်းနေပြန်ပြီမပြကောင်းတော့ဘူးဘာကောင်းမဟုတ်ပါဘူးတော့လုံးဆန်လို့ပြရယ် သောသေ ة, ာသ ah, really ောဝါမပွဲဖတ်တာမပိုင်းနှင်းတာဘုရားကိုကไอเอလိုနှင်းလည်းမခံဘူးဘယ်မှလည်းကောလည်းမတော်တတ်တော့ဟာไอ้ပုံးนี่ดาบวยอ้ายยี้เน้นโนบวยนี่หมอบูบิยะอุซนุจาบวยเรานี่หมอบูอาสาเรานี่หมอบูจอกเสียก็กองนี่ตุบวยนี่มากะติกะตะมีเลเน่มาด้าหน้ามันจีดาชาเม้เบ้ติเล่ไม่เด่กูติเล่ไม่ติบูดาเปลี่ยนล่ะเนี่ยตรุตรุเบญเนี่ยมาจานนาอสากบถုတ်ပြราดา ပြိမာနူပြောအဖြေကြမ်းနေပြိမာသိရင်တော့ထုတ်ပြရတာတွေရောအလုပ်တွေဟိုကြိုက်ရင်ဒီလိုအတန်းထုတ်ရမှာဟုတ်ကြိုက်ရင်ထွက်တော့မလို့မကြိုက်ဘူးလို့လုံးမလို့ නේ ထွက်တော့မယ်ဗျာမထွက်ရအောင်ဆိုလဲကမကြလို့ပေါ့ဗျာအလုပ်ချတာဗျချင်းနေသေးနေဦးနေနိုင်လားအခုဆိုကြတော့ဒီမှာအဲ့လိုလေးလိုက်ဖတ်နေမသွားတဲ့နေတယ်အားနာကြီးဒီဒါလည်းအပြပြပြီးတော့ဒေါသောပေပါဒီအပရိဘာတော်အပြပြပြီးတော့ဒေါသောအပိပုနဒေါသောပေပါဒီဟုတ်လားဗျာဒီရက်တက်လာရင်လည်းဘုရဒေါသောပေပါဒီအစားမျက်နာတိုင်းတွေ့လားဗျာမလုံးနေမှလုံးဗျာအဲ့လိုကြောင့် အဲ့လိုအဲ့လိုမျိုးရှိအောင်လုပ်ရတယ်လို့။ဘဝတ္တရာပုံညီပတ်ဖို့မင်းနေရတယ်အဲ့မှာဒီတော့အကျယ်အထုတ်တာတာမင်းတကယ်စမြင်နဲ့ညှုံးကလေးဟုတ်လားဗျာ။ဟုတ်ကဲ့။ကာနာလေးနေအဲ့လိုနေချင်းတော့လုပ်ဖို့အကုန်ပြလက်စင်အဲ့လိုနောက်ပိုင်းမီးခုံးနေကြတော့အကုန်မမီးဘူးအထုတ်တာတာအဲ့ချက်တောင်မမီးဘူးအစွမ်းတော့အဲ့လိုနားဆိုရင်နားရဲ့အဲ့နဲ့ဆဲချက်တတူမမီးဘူးတွေ့လားဗျာ။ဟုတ်ကဲ့။အဲ့လပရိဒေတာအဲ့နဲ့ကင်းတယ်လို့လည်းနေပြင်တဏိဝိရထအဲ့နဲ့တော်တော်ပဲမီးတော့တာဟုတ်လားဗျာ။အဲ့ကြောင့်ပူသက်တာပူတော့ကြီးစေမလို့တော့ အဲ့လိုမျိုးဒီနေရာမှာစရိအနေနဲ့ပြတဲ့အခါမှာသတိထားဖို့မရှိသီတာလင်းဓိဆိုတော့ရှိကိုမရှိဘူးกว่าလို့ဆိုလိုတာလေနော်အားကြောင့်အဲ့စောက်ကြတော့အဲ့လိုမျိုးတို့အတာဓိလို့ပြီးရောက်ကြည့်ပြီးတော့ဘုန်းကြီးတွေကစရဲ့နိပါတ်တထလို့သူတို့ပြောတာအဝဓာရဏထအနေပြရတယ်ဟုတ်လားခင်ဗျာဒီလိုနေရာမျိုးမှာအခုတို့အထာတလေးနေမှာစနိပါတ်ရဲ့အနေဆိုလို့ချင်းစဆယ်ဦးဝန်းဆိုတော့မလို့တော့သူကြတော့တာဓိလို့ပြီးခြင်းမှာတော့အဝဓာရဏထဘောပေါလားအဲ့လိုလေမှားတယ်ခင်ဗျာ ကတတ္တကတတ္တဝါကတတ္တဝါပြုတ်အပ်ပြီးတော့တူနကအဲ့လောက်ပဲရှိတယ်ဟဲ့လားနော်၁၆ပါအပြားရှိသောမကိစ္စကိုလေမကိစ္စကိုလေစသ္တိကံနော်စသ္တိကံနေနေကူးဆိုင်ပါတကယ်ကြည့်တဲ့အခါမှာအီလိုအာလိုသွားပေးမိမှာပုံသိမှုလို့ပြောတာခင်ဗျစသ္တိကံဒီလိုတော့စသ္တိကံစသ္တိကံကိုမှတ်ထားရဲ ဟိုတော့ဘုကထင်ရှားအောင်ကြောင်းမို့ဘူးယူနူဘာညာနဲ့ထင်ရှားအောင်ကြောင်းမို့ဘူးမထင်ရှားလို့ရှိရင်အဲ့လိုလုတ်ခေရတာပေါ့ဗတိစယောတဖန်ပွားစီအပ်သည်ဒီစရာတော့တော့အဲ့လိုပေးတာဗျဦးဇနောဘာဝကံမတော့ဘုဗျရှေးဟောင်းပုန်းကကမ္မဋ္ဌာသတ္တိတွေမြဲဆိုတော့ချင်းသည်လို့ပေးတာအများသုံးဟုတ်လားနော်တဖန်ပွားစီချင်းသည်ချင်းလို့ပေးမှဘာဝတာနုနှာဖြစ်တယ်ဘာဝတာနုနှာဖြစ်မှဘောကံနဲ့အလားတူတဲ့ဘောဒီကံနဲ့အလားတူလို့ဘာဝကံမည်သူဒါဆိုကံနဲ့ရှေးယောက် ကိုယ်လိုပေးတာတွေ့လားဗျာအဲဘောကကန်တဲ့တူတူပဲဘယ်သူမှအဲ့လိုမပေးဘူးချင်းလို့ပဲပေးတာဗျာပฏิစယောတဖန်ပွားစီခြင်းသည်စယဆရာတဖန်ပွားစီခြင်းနေစယစိတ္တဆီကိုပွားစီတယ်ပွားစီတယ်လို့သူတို့ပေးတာဘယ်သူမှတော့စီပွားဖြစ်တယ်ဆိုတော့အဲ့စီလို့ပေးတာဗျာပါဠိဘာသာမှာအဲ့ဒါဆယမူရင်းကစိတ္တအီအိုအေပြုအေအရဆိုတော့တော့နေအေအိုအယထပ်ပြုတော့ဆယလို့ဖြစ်သွားတာဟုတ်လားဗျာအဲ့ဒါအနေချင်းလို့ဦးစားပေးပေးပါဘယ်သူမှအရင်မပေးဘူးသတိကံပေးဘူးဆိုတော့နောက်ကချင်းလို့ပုံတွေပေးပါဗျာ ပရိသေယောတဖန်ပွားစီခြင်းသည်အနောက်ကဟိုဟာရှိမှာပါတော့ဏ္ဓတိပြန်လိုက်ပေါ့ဏ္ဓတိမစီအမှန်တัวဏ္ဓတိဒသိနုံမှာစပါကလေးလို့ရှိရင်တကယ်ကဏ္ဓတိစလို့ရရပါပဲဟုတ်လားဗျာဒါမဲ့လို့မရသေးကြတော့လို့နေကြတော့လို့ဆိုတော့အဲ့ဒါဒီအဓိကရဏီကိုမကျွမ်းကျင်မှုပဲဗျာအဓိကရဏီကိုမကျွမ်းကျင်မှုပဲလိုက်ကိုလိုက်ရတဲ့အတိုင်ဘုရားမတူဘူးလားဘုပ္ပစတိစေဝတ် ឧបส ದಿ ಸೇವಾ នីរោធិសបាលីរមเนาะឧបส ದಿ ಸೇವಾ ហើយភិសិលិភិសិលិមីនីរោធិសជុំលីជុំលាត់ដាន់យល់ล่ะបងអីលុបនិយាយអីមិនអនុមោឧបស ದಿ ಸೇವಾ ភិសិលិភិសិលិភិិយល់ล่ะបងភិសិលិភិិនីរោធិ ಸೇਵਾ នីរោធិសេ ਵਾ ជុំលីជុំលាត់ដាន់យល់ล่ะបងសេ ਵਾ ណែពេលទោះជាអេ ਵਾ ទៅគូនមនតែបង နောက်ဘုဒ္ဓမှာအဲ့အေးတော့တော့လိုက်ရတာဗျာဘောင်တော့ဆိုတော့ခါကြတော့တပ်ပဝ့ကြံတာဝဋ္ဌာရဏတွေ့လားဗျာဝဋ္ဌာရဏအကုန်လိုက်လို့ရတယ်ဒါမှမဟုတ်အသိရဲ့ကြည်မပေးဘူးနောက်ကစားဆိုစားလေးပဲပေးတာဗျာအဓိကရနီကိုနားမလဲဘူးအသိတွေကလည်းယနေ့ထိအဲ့ဒါဗေနေတိယမပေးတော့မတွေ့ဘူးအမှအတိုင်းပေးရတယ်ဥမ္မာပြမြတ်စွာဘုရားပြောတာဣဒေဝဣဒေဝတမနောဣဒေဝပထမောတမနောတဲ့ကုပ္ပန္နတပတိ ဤဒီဝအင်းငါဖျားဤသာသနာတော်၌သာလည်းရေသာသနာကိုအတိအကျဖော်မယ်မြခင်ဆစ်ပြသာသနာတော်၌သာလည်းရေငွေချနေတိက္ခာစီတော့မရပြန်ဦးနော်ဟုတ်ဘုလိုဆိုတော့ပထမောပထမဖြစ်တော်တောတာပန်ယဟန်ကိုတွေ့လားဗျာဟုတ်ပထမောပထမဖြစ်တော်တမနောယဟန်၄ပါးထဲမှာပထမဆုံးယဟန်ဘယ်သူတော့တောတာပန်ယဟန်အဲ့လိုဆိုရတာနော်တောက်ဆုံးဆန်ချာန်းနေမှာအဲ့ဝကျေးကြီးနေလိုင်းအတန်းဆိုရတယ်ဗျာပထမောပထမဖြစ်တော်တမနောတောတာပန်ယဟန်ကို ဥပ္ပလပတိယအိတွေ့လားဗျာအဲဒီမှာအိဒီဝါနောက်ဘက်ကျတော့ဘာလို့ဖြစ်လာတော့သောအိသာဒုတိယောတမနောတဲ့နောက်ဘက်ကျတော့အဲ့လိုလာပြီအိဒီဝါကနေပြီးတော့ဘာလို့ဖြစ်သွားတာရောအိသာအိသာဒနာတော်၌လို့သူကအဲ့လိုပြီးတယ်မဟုတ်ဘူးအိဒီဝါအိမဲခင်ရှစ်ပြားသာဒနာတော်၌၌တာလိရင်မဲခင်ရှိမှလည်းမရတာလေးပဲဟာလားဗျာဟုတ်ကောရိုးရိုးပါရိမောက္ခသီလရှိလို့မမရသေးဘူးလေသောပေါလားဗျာညမဲခင်ရှစ်ပြားသာဒနာတော်၌တာလိရင်မဲ့တူလေဘုရားကအဲ့လိုမပြီးတော့အိသာအိသာဒနာတော်၌သူကြတော့ဖြစ်သွားတယ် อีวะไล่ရတယ်လို့မသိတော့ဘူးဗျာဘာလို့အမအီวะထဲတဲ့နာတော်ဆုံးတော့မက်ခင်မစီပဲတက္ကဒကမြည့်မယ်ဆိုလဲဒုတိယအရန်မဖြစ်နိုင်ဘူးဒါကြောင့်လို့ဒီမက်ခင်ရှစ်ပြားတာသနာတော်နှိုက်တာတက္ကဒကမြည့်ရန်တာသနာကမြည့်မယ်လို့ခေါ်တဲ့ဒုတိယမြောက်ရန်ကိုထားရနိုင်တယ်တွေ့လားဗျာตาပါဘူပါရဲ့ဒါတော့တချမ်းမှမပါဘူးအဲကြောင့်ဒီလိုမကြိုက်ဘူးဒီလိုမကြိုက်ဘူးရမ်းမကြိုက်တာမဟုတ်ဘူးဗျာမုံလုံးမကြိုက်တာမဟုတ်ဘူးဒီလိုရေမူသားရင်းနေနေခဲ့တာလေကြီးဝင်နေပြီလောကလိုပါစားမှန်မှန်ပြောတယ်လို့မဟုတ်ဘူးဗျာဒီလိုကနဂိုရအဲ့တိုင်း တဲ့သာရီရွတ်တဲ့ခါကျတော့လုံးဝခုဘွားကြီးရပါဘုရားတရားနဲ့စัจဉေပဲကြည့်ဖြစ်မှန်းသိတော့အဲကြတော့ဒီစာသင်လဲအမှန်တိုင်းတက်ရှင်တယ်လို့ပြောတာဟုတ်လားဘုရားစာသင်လဲအမှန်တိုင်းတက်ရှင်တယ်အနောက်တရားလဲအမှန်တိုင်းမျိုးသိချင်တယ်ခူလိုလို့ဒီလိုလှုပ်ပြနေတယ်ဒီဟိတ်ဟန်တွေကမယုံတက်ဘူးအဲ့တိုင်းနဲ့ဟုတ်လည်းမဟုတ်ပါဘူးအဲကုသိုလ်မျိုးတရားထိုင်ပါလားပါရဏာတို့အတုပတ်စုနေတာအဲမှာအခုဆိုသေချာတယ်ပါတော့ဝိတုဓမ္မဝိမုတ်စီတယ်ပရမထဓမ္မမှာတော်တော်ရတယ်တွေ့လားဘုရားပရမထတရားတွေကလွတ်နေတယ်တဲ့ဘာကြောင့်လို့ဆိုတော့အဲ့ဒီအတုပတ်ဟာ ถ้าอายุเว้ยถ้าลอดตัดทาเว้ยสู่เราปัญญาဖြစ်นี่เลยปัญญาธิตนขาตานี่ล้วล่ะพี่อ่ะอ๋ออืมโกอเมียนตะยาถ่ายเนี่ยเนาะหาอตุบกกําลังเตยาปั๊วะมะนะโหว่าเปล่าเลยปรมัตถตยาเรยะลွตနေတယ်တရားถ่ายเนี่ยဆိုစက္ကရုံးเนี่ยလွတ်နေတယ်ล้วล่ะพี่อ่ะမอยากอဲ့လိုတွေအဲ့လိုတွေအမှန်တမ်းမသိចင်တာပြီอ่ะဒါလည်းကောင်းတာပဲกัวဒါလည်းမဆိုင်น่ะအမှတ်လို့เนี่ยအတုပြောလို့မอยากဝင်ล่ะพี่อ่ะအဲ့ဘယ်လိုကောင်းကျင်တာတော့မြတ်အဖြစ်ကောင်းကျင်တာလားอริยะအဖြစ်ကောင်းကျင်တာလားဆိုရင်အဲ့ဒီ အာရရအပြည့်ကောင်းလို့မရတော့ဘူးလို့လားဗျာဒါဆိုကိုယ့်ရဲ့လုပ်ငန်းစဉ်နဲ့မတည့်တော့ဘူးပေါ့ငါတို့လူတိကြတိကြအောင်ပြောတာပါဒါတပြုဘင်းကိုစရင်ပြောတာဗျာအဲ့လိုဝတာတာတော့မလုပ်တတ်ဘူးအဲ့လိုလေအောင်ပြောမယ်တိကြပဲပြောတာအဲ့လိုလေအဲမပဋိစယောတဖန်ပွားစီခြင်းသည်သူတန်းရတော့နှတ်တိမရှိတွေ့လားဗျာအဲတကြမ်းမှမပီးဘူးတကယ်ကစေဝကြမှာအိုင်တိုင်းကြီးရေတော့ကြမှာလေအိုင်တိုင်းကြီးရရတယ်နားလည်လားဗျာဒါအပြည့်တက်ရှင်ပြောတာ ဆိုတော့ဒီလိုလည်းပြလိုက်တယ်နော်ဗျာ natthi မရှိဒီလိုပဲရိုးတာเนาะအဲ့တော့ဦးဇင်းတို့ဗာလီလောကမနှုံးဆိုတော့ခင်ဗျားသာတော်ကြီးဆိုတော့တာဝကကိုသူ့ရေမွေးရဲ့အနှက်ပေါ်ဖို့ရာအတွက်ကိုတပိအာတပိအာတီလို့ဒီလိုပြနေအောင်ဟဟလာဗျာဟုတ်ပါနောက်ဒီနေရာမှာအဲ့ဒီအတ္တပံအနုပတ်တံဆိုတော့အတ္တပံဆိုတဲ့နေရာမှာဒီရဟန္တာအစင် ठी အကုန်လုံးရောက်သွားတယ်ဆိုတော့ဒီနေရာမှာဘယ်သူတို့တော့အရှင်းမပါဘူးဒါအာယတမတာဓဗိနဲ့မန္လာဘုဒ္ဓိနားတယ်တွေ့လားဗျာ အယဒမဒဓဗိနမန္လာပု္ပတိနဒီတဲမှာတော့သူကတော့တေနထုအရှင်ဓဗ္ဗတိလို့ပဲဆွေးထားတယ်။ဥဆုံးအပြည့်တက်ရှင်မန္လာမင်းဤသားဖြစ်သောအရှင်ဓဗ္ဗတိထုမန္လာမင်းဤသားဖြစ်သောအရှင်ဓဗ္ဗတိဘောပေါလားဗျာ။သူကဝုဒ္ဒသနာဘုဝိဘတုအကုန်ဆွေးရတာတခြားအထက်ရာတွေလည်းဥဆုံးလက်ကြည့်အောင်အဲ့ကြမှဝုဒ္ဒသနာပု္ပတိကြာမြေဗျာ။အဲ့ကောင်ကတော့သူဝုဒ္ဒသနာဘုပါလာတဲ့တပ္ပဏံဆွေးနီးရ အဲ့ဒါပါနာပုထမအကုန်ထဲရမန္နာမိအီသားဖြစ်သောအရှင်တ္တပတိတွေ့လားခင်ဗျာထូចရတော့အဲ့လိုမစွဲဘူးစွဲအောင်စွနေလို့ပြောမလို့ခင်ဗျာအဲ့တရက်တစ်ခုကိုပဲတပ္ပဏံစွဲတယ်ဆိုလို့ချင်းတေနအာယတမဒာဓဗိနတွေ့လားခင်ဗျာဟုတ်ထုအရှင်တ္တပတိတွေ့လားဒါသူကဝိသုဒ္ဓနာရှိလားလို့ကြည့်လိုက်ရင်ရှိသေးတယ်မန္နာပု္ဒေနတွေ့လားခင်ဗျာဒါမန္နာပု္ဒေနမန္နာမိအီသားဖြစ်သောတေနအာယတမဒာဓဗိနအထုအရှင်တ္တပတိတွေ့လားခင်ဗျာအဲ့တော့ ဘုတ်တစ်ပတ်ချင်းတစ်တခုတ်ခတ်ပြီးတဲ့နေရအတိုင်းအဲ့လိုမဟုတ်ဘဲနဲ့ဝိသေသနာလေးပိုင်းပြီးတော့ပါဠိတတ်တတ်မထဲတော့ဆိုလို့ရှိရင်တေနဲ့အထုမန္တမင်းဤသားဖြစ်တော်အရှင်ဓမ္မတိကြည့်လားဗျာအတိုင်းပြရတယ်တခြားနေရာဒီမှာဦးဇုံအများကြီးဦးဇုံတို့ဒီတော့ကျန်းဆောင်ไก่ပြီးပြောပြနေတာဗျတနေရာတည်းကြည့်ပြောနေမှာမဟုတ်ဘူးဩတပ်ပနဘုတ်လို့ဆိုရင်ဘယ်လိုဆွဲရောဟာတခြားတပ်ပနလို့တပ်ပနဘုတ်လို့ဆိုရင်ဘယ်လိုဆွဲရောကတရက်တစ်ခုတည်းဆွဲတာပါဒီမှာကြာတော့ဘာလို့ဂုံမထက်ဆွဲတာရော ဒါမှမဟုတ်တော့ဂုံရှိမှရှင်ပါဠိတွေနဲ့ဂုံဘုတ်တွေပါဠိနဲ့မ ారు ပြောင်းရည်တာတော့သူဆွဲတဲ့တရက်ဘုတ်ကဝိဘတုဂုံဘုတ်တွေစဉ်လို့ရှိရင်အဲဂုံဘုတ်တွေပဲပြောင်းထဲတာဟုတ်လားဗျာအဲ့လိုနေရအများကြီးတွေ့မှာ usen နော်အဲ့လိုလေအဲ့တော့သတိထားရတာဗျာဓမ္မတေနအထုရှင်ဓမ္မတိဆိုတော့ကြံနေတယ်မင်္ဂလာမင်းသားဖြစ်တော့ဟုတ်လားဗျာအဲ့တန်းလေးပေါ့ဥတ္တရီဆိုတော့လေအထက်နဲ့ဘယ်အထက်မှာရောုန်းနဲ့မင်းအရာတမဲ့ရတော့နောက်ထက်မှာဘာမှလို့ဆယ်မှရှိတော့ဘူးဟုတ်လားဗျာဆုနာဒီကလို့ဆယ်မှမရှိအောင်ပြောပြတာ哦ဟာဟိုမှာမင်းနေပြန်လာပြနေတယ်တဲ့အာဒီကရွာလိုက်ဟိုက မမရှိတော့ဘူးတဲ့အဲ့မှာຢာကမပြေအောင်တော့ဒုစံကတော့ငါမှမရှိတော့ဘူးတဲ့ဒုက္ခဖြစ်ပြီလေတွေ့လားခင်ဗျာအဲ့လိုအလို့မရှိတော့ပြောတာနော်တခြားအဲ့လိုမုံကိုတော့လှုပ်လှုပ်နဲ့လှုပ်တာဟာကိုတော့ဘာမှမလှုပ်ဘူးလားတဲ့လက်လှုပ်စစ်လှုပ်တော့လာပြောနေတွေ့လားခင်ဗျာခင်ဗျာပြောတာမဲ့အလို့ကူပြောတာနော်အဲကယန်းဆိုတာတိတ်တင်လို့ပြောပြတာအဲဒီမဲ့အလို့မလှုပ်မရှင်းဥသေတို့ခင်ဗျအလို့လှုပ်တော့လို့ခင်ဗျာခုမှပြောဘူးကို့အလို့ကူမလှုပ်ဘူးတဲ့ခင်ဗျအတိုင်းပြောတာခင်ဗျဒါကြောင့်တောက်တိစပြည့်ရုံစဘောတဲ့ခင်ဗျအတိုင်းဟောတာ ကို계산ကိုမင်းတို့အားထုတ်ကြပါလားတဲ့အဲ့လိုမေးတာဗျာအဲ့တော့ဦးစန်းတို့ကိုတိုက်ခါဘုတ်တွေမှာလက်တကီတွေမှာပါတာဟောနေဘေကုဏီမတွေဒီတူးမွေးတွေဟုတ်လားမြတ်တူးမွေးတွေကိုဖြူလိုက်ဟိုတန့်လိုက်ချော်လိုက်နဲ့လုပ်နေရတာအဲ့တော့ဖခင်ကလာပြေးမှာဟာဘေကုဏီမတို့တဲ့သန်းတို့တွေတဲ့အဲဒီ မင်းတို့ဒီတရားတော်မှာမမိမလဲမပေါမဆပရိယပိပတ်တရားတွေမှာမမိပဲတော့ဝမယ်ဆိုတဲ့အလုပ်တွေမမိပဲမင်းတို့နေနေကြလားတဲ့မိတာဘယ်နေနေမှာတော့ဖရာတဲ့စပက်ကျူတွေဒီမှာသုံးမွေးတွေအမြိုင်းအလူခံပြီးတော့ဓာရီပဲရှင်းခိုင်းနေတာတုံးမွေးတွေဖျောက်အောင်လှုပ်လိုက်သန့်အောင်လှုပ်လိုက်ဖိုလ်ချုပ်ဖိုလ်လန်းဒုတ်နေရတာတဲ့ရင်စတိတဲ့ဒီမြတ်စွာဘုရားတရားတရားအလုပ်တွေကအကုန်လုံးပုထေတန်ဟောမြတ်စွာဘုရားပြောတဲ့ဟာတွေကိုရုပ်ဖို့တွေဓာရီရဲ့အနှစ်တွေကိုသင်ကြားဖို့တွေပရိပု္ပ္ပစာရန် နေရပြီလို့မေးမြန်းမှုတွေလည်းဘာမှမလုပ်နိုင်ဘူး။အကောင်ကင်းစိတ်ကုန်ပြီလည်းတွေ့လားခင်ဗျာ။ဟောရောခင်ဗျာပြည်ရဲ့ပြည်ပတ်မလုပ်နိုင်ဘူး။အလုပ်မလုပ်ဘူးတွေ့လားခင်ဗျာ။အဲဒါအလုပ်ပြောတာ။အဲ့ဒါတွေကဟိုတိတ်ဟောတစ်ခုနဲ့စက်စက်နေကြအောင်ပြောပြတာ။ဒီမှာကြာတော့လှုပ်ပြီးသွားပြီတွေ့လားခင်ဗျာ။ဟိုဘိတ်ကူနေမှာကြာတော့ဘာလို့လှုပ်ကမလှုပ်တော့ဘူးခင်ဗျာ။တုံးမွေးတွေကိုယ်တန့်ရှင်းနေရလို့တွေ့လားခင်ဗျာ။အဲဒါအလုပ်ပြောတာခင်ဗျာ။အဲ့တော့ဘသူကဖျားအောင်ရှောက်တာတော့ဆိုတော့ဦးဇုံတို့ကြားဘူးပါလေ။မြတ်စွာဘုရားရဲ့ကြီးတွေတော့ဃောရမီတွေ့လားခင်ဗျာ။ ဘေးကူနေမတွေတို့အဲမဟွာတွေကလာခိုင်းလာတာတာကြောင့်ဘုရားမြတ်စွာဘုရားတာသနာကြီးကင်းစေတော်ပါဘီတူတို့ရဲ့ဒီနယ်ပယ်ထဲမှာဘေးကူနေနယ်ပယ်ထဲမှာတာသနာကြီး꿰ဲသွားပါဘူးဘုရားအဲ့လိုတော့အပြောခံရတယ်နော်အဲ့ဒါဦးဇွန်ဘူနီထဲမှာပဲရှိတယ်ဟဟလာဗျာဒါလေးကမှတ်သင့်မှတ်ထည့်လို့ပြောတာပါအဲ့ကြောင့်တတိယလို့ဆိုလိုတာရံကင်းစီတာဝေကင်းနဲ့ပတ်သက်ပံတာဝကကြီးရောက်ထိုက်တဲ့နေရာရှိတယ်အဲ့ဒါမဂ္ဂဇာ16ပါးနေရာတွေ့လားဗျာအဲ့တော့ဦးဇွန်တို့အဲ့လိုမသိတော့ကြကြောဟာငါရံကုန်မြောက်ဖူးသေးဘူးငါပဲလူမြောက်ဖူးသေးချောင်းသာမြောက်ချောင်းသာမြောက်ဖူးသေးဘူး တ hmm, ို့ရကဲမေရုပ်သေးမနဲ့နေတာတွေ entlich, ့လားဗျာအတိုင်းဖြစ်နေကြလို့ပြောတာဗျာအတိုင်းဖြစ်နေကြလို့အဲ့လိုပြောကြည့်ဆိုဒီလိုလေသွားလို့ရတာပေါ့ဗျာဥပိမဲ့လူရှိတာပေါ့။တောင်းချင်မလို့အဲ့မှာလည်းမရှိတာရှိသေးမရှိမသိမသွားဘူးလို့။နားအောင်လို့ဆိုပြာပြောက်ထိတ်ဆုံးဆင်းပြေးမှာညလုံးမပါဘူးဗျာ။စံမြင်မှတော့ကြည့်ရအောင်လို့ဦးဇနေဟိုရင်းလေးပဲသွားစရာအများကြီးရှိတာပေါ့ဗျာ။ဟိုမှာလည်းကားပိုင်နေရှိတာပေါ့။ဟင်းလောက်မှလို့လာခေါ်မအောင်ကြောက်နေတာဗျာ။ဘူနာကဘာစီတယ်ဟိုမူနာကဘယ်စီတယ်နဲ့လို့လေ ကောက်ကူတော့ကောက်ကူညောင်းကောက်ကူအေးပြက်လို့ချိပကြတဲ့တော့ဘာလို့မရဘူး။အေးရပါချင်းနေပြီ။ဓမ္မလန်းတာပေါ့အင်းသာမရှိတဲ့နေရာတွေ့လားဗျာ။ဒါမျိုးတန်းစင်းမှဆိုလဲမလွယ်အဲ့လိုမျိုးတွေ။ဒါတရားကိုအတန်းထားအကျန်ဦးဇင်းဒီဘက်ကဦးဇင်းတို့ဇောင်းပေးလာတာပဲတပြေပြင်းနေ။ခဲအရာဦးဇင်းတို့စအောင်မေးပေးကုန်တော့အထက်ကဘွက်ကြဘူးလည်းပဲအာဏိချင်းမဘွက်ကြထဲပါဆိုလို့ရှင်ဦးဇင်းတို့မခက်နဲ့။ เตนะตเมนะบุรโธบะคะวะโรอะถะกะวะจะอะมะอานิเยมะวะจะแทบะสุรุจิงตุ๊นอกะเตนะโขภะณะตะเมนะเอาเพลายเออะหลียินะตะเมนะเอาลุ๊ดไลปี้รออายะตะมะดาธัพพีนะมะนะบุเนญาติเยบาญญาเนตุ๊ดละเปียดอดาญูลีแท่ยาดาตุ๊วะจอรออะมะตะญูแท่ดาอะอัยอะหลีเอาอะสีจอมะเมีวมะเมีวโลคะนะทาไลอออะดีวะจอลีมะเปียวจินดากะอะหลีเตนะตัปปะนันซวยนอปี้อัตตะตัปปะนันซวยฮะล่ะเปียนออุตตริเย အထက်ဘယ်ရဲ့အထက်တုံးအရာကောဥတ္တရိအပိဓိယတာဒီတဲမှာတော့ကတ္တလို့နေမိတာနော်။သူမမေးတဲ့ပုတ်တွေမှာလည်းအပိဓိယတာတွေရှိရင်အပိဓိယတာတွေပြရပါလေဟုတ်လားဗျာ။သူမေးတဲ့ပုတ်တွေအအောင်မဆိုင်ပါနဲ့။ဆိုင်နာအဲ့ဒါမျက်စိအလေခမ်းရတာဗျာ။ဒီရုပ်ပုတ်တွေပဲအပိဓိယတာရှိတယ်လို့ဟုတ်လားဗျာ။ဥတ္တရိမှာလည်းအပိဓိယတာရှိတယ်။ကတ္တတ်မှာလည်းအပိဓိယတာရှိတယ်။နောက်တေနဲ့တပ္ပဏဆွဲရှိတယ်။အတ္တတပ္ပဏဆွဲရှိတယ်ဟုတ်လားဗျာ။အဲဗင်းတော်လေးရေးထားအောင်ပါတပ္ပဏဆွဲ တို့အဲ့လိုပုံစံမျိုးရောမြဲသလိုကျင်အဲ့ကူကြီးမျိုးဒါခင်ဟာဒီကောအဲ့ဘူလေးပါလိုက်အရာောက်လေးပါလိုက်ဒါဆိုငါဗီဒီယိုထားလို့မြဲရောမြဲတို့အဲ့လိုပုစကပုစကစိတ်ဖြစ်ပုံဖြစ်နေဟာဒီမှာတပ္ပဏံဘုံနှစ်ပုံတော့ပါလာနောက်ဆုံးတပ္ပဏံဆိုမြီးမှာပဲတွေ့လားခင်အဲ့လိုပြောတာခင်အာကိုယ့်အဲ့လည်းလောက်တောင်ပေါ့ခင် တနည်းအဲတာမန်ဆက်တာသဘောပေါက်တယ်နော်ကာရကနဲ့နွန်ဓနိသဆက်လို့ရှိရင်ကာရကနာမည်နဲ့ဓနိသရတယ်ကာရကဟိုပဲအဲပထနိနဲ့ဓနိသရတယ်ပထနိနဲ့ရောက်လို့ရှိရင်ပစ္စည်းနာမည်ဖော်ရတာပေါ့အဲဒါလည်းဉာဏ်နဲ့ဆက်ရလဲအောင်ဗျရှေ့ပုဂ္ဂိုလ် โกหุเมนซองอาหุโกเนี่ยอามาอาตะคาเรียนด้่ยมายมะยจรออาริอ่ะอสาซงด้่ยมายะตะอะจินปุโกอาอ่ะแหละเหมี่ยอ่ะอะดิโลปาลีอะเถกะราเนี่ยมาจรออาดาชาแหละเหมี่ยตะคาเรียนนี้ด้่ยแหละโกหุอาหุเชโบโกโกหุอาหุ Bila, Nebi gak, ah jom arah mana gak, saya tak ke itu, ay kerana ini ပါရန်တို့အဲ့တော်မျိုးလည်းရှိတယ်အကံဘို့လောက်မှာလာစတာများပါတယ်တို့နောက်တစ်ခုရှိသေးတယ်ပြီနောက်တစ်ခုအေးများလည်းရှိသေးတယ်ဆက်ရတကယ်တို့ပြီလားနှိုက်ခုအဲ့နေပြရတော့ဝါ လဲလ e ိ um ု့အနေပေးမှဆိုဝမ်းမသားနဲ့လေသွားပြီးတော့နှိုက်လို့ဘုမာဖော်ပြရင်ဟာဒါဆိုအဲတမီးဘက်ကြီးနှိုက်ပေါ့လို့တောင်းပြောနေတမီးကမပါဘူးလေခေါက်ဥချာမှဟလားဗျာနှိုက်ဟုအနေပေးရတော့ဝါဟာနှိုက်ကြတော့ပေးတတ်တာပဲမလို့ပြောမစလို့ဝါလို့ရေးပြတာဗျာဝါ တတ္တမီဝိဘတ် ཅ င်းနေသော ཅ င်းနေသောပြီးလားတတ္တမီဝိဘတ် ཅ င်းနေသောဌာန ద్వార ဖြစ်ဖို့ဖြစ်နေတတ္တိပြိမေဂျန်တော့ဝိဘကသာမတ္ထဘယ်ချာတွေ့မလို့ဦးဇင်းတို့ဒါဆိုခိုင်းတာတာမန်ဆက်ပြိအရာောက်ခန်းနေဆိုလဲကိုကဝိจุဆိုပြိအရာောက်ခန်းနေဆိုလဲကိုကတမတ်ဒတိ य အဲ့လိုမလားဗျာတမတ်ဒတိ य ဒီမှာဦးဇင်းတို့ဝိဘကဂျင်းနှမဟုတ်ဘူးလားဂျင်းနှမလားဂျင်းတော့တတ္တိမလို့ဘောက်သိအောင်လုပ်ว่าတာนี่หละครับเออดวาระဆိုလို့ຊິວ່າပြုလို့ໂຕว่าတတ္တိဖြစ်တာတော့ອુંແນ່ဒီสคฺคุดวาระตောฏฺฐดวาระဆိုແລະ滅สีนาဆိုແລະฐานะมา စိတ <can> ်ດີလာဖြစ်တာမို့လို့အဲဒီစကလုံးတွေပါလာဆိုင်ကုလို့တော့တော့ပါလာအကောင်တွေကဌာနတွေတွားတာတွေဟဲ့လားဗျာအဲခြေဖုပ်ဖြစ်နေအနော်ပြီးလာဗျာကာရကအမိကာရကအမိအားဖြင့်ကာရကအမိအားဖြင့် ဩကာသဩကာသဝန္ဒဒီမ so so ှာလဲဩကာသဩကာသတည်လို့မဟုတ်ဘူးရှေ့မှာတော့ကံမီကရဏီ ਨੇ ပြောဘူးဒီမှာကျတော့ဩကာသဝန္ဒပဲကတိတိဒေါသတော့အဲဒါကြီးပြောတာဗျာဘာလို့လဲရင်းမနေတယ်လို့ခလိလေတကယ်အုန်းနှောက်၆အောင်အောင်၆ချင်စရာကြီးနေအောင်တော့ဆာရဏနေလိုက်လိုက်ပုံပေါ်တော့ဝေါ်ရော်တွေမနိုင်တော့တာဗျာဟာဒါတစ်မျိုးဝေါ်ဘယ်လိုတရားမကြားဘူးသေးဘူးနဲ့ဖြစ်လာတယ်အဲ့တော့ယူသခြင်းသားထောင်သွားတယ်လို့ပဲ ဟာကိုကိုကြီးကိုကိုကြီးဆိုတော့ဥမာဟာအခြေဆုံးကိုကိုကြီးများဆက်စုမလို့အောင်ပြည်လေဟာဒူကာရောဒူကာနဲ့ရောက်သွားပြည်မတက်ခါဘယ်ရဘယ်ရောက်သွားမှမသိတော့ပြည်နော်အားအရက်အောက်ကသာဝန္ဒအောက်ကောင်မတစ်ချက်အဲဩကာသောယောဓာရောတမောကာသံတော့ဘုရားအာဓာရလို့တနည်းသုံးဦးလားဟုတ်ပါတယ်ဒါကြောင့်သူအာဓာရဒနည်းဆက်လိမ့်မယ်ဘုရားဩကာသောအောက်ကအာဓာရဟိုဘက်ကကြာတော့ အာယုစာအသွေထိုးတောင်းဆိုင်ရပ်ပလတ်တ်ဖတ်တော့သူအာဒေလို့ဖတ်ကြတယ်အာဒေဆိုသူဝေထိုးအံပြောင်းတယ်အမအာဒင်ဘာလို့မှအာဒင်လို့မဖတ်ဘူးတကယ်ကအာဒင်လို့ဖတ်ရတာလေဒါမဲ့တို့ကအာဒေတဲ့အာဒေဆိုလို့ရင်ဓာအုံဆိုင်နဲ့ရပ်ပလတ်တန်နဲ့ပေါင်းရင်အာဒေဖြစ်နေတယ်တွေ့လားခင်ဗျာကြီးတဲ့ကံမှာတဝေထိုးပါတယ်အာဒါရအာဒါရအာဒါရီဆိုလဲကောင်းတယ်ဒါမဲ့တို့ကအာဒါရအာဒေတယ်ဒီလိုရတယ်နော်ဒေသာပြောတော့တဝေထိုးပါရင်နော်အာဒါရအာဒေ ပြလာဗျာအဲ့ဒီဩဃာတတိနေရဌာဏဖြစ်ခြင်းကြောင့်ဥပမာပုဂ္ဂလဝါရဩဃာတဝါရမှာဒီပုဂ္ဂိုလ်နဲ့လူပုဂ္ဂိုလ်တွေကကာမဘုံဆိုတဲ့ဩဃာတမှာနေတာတွေ့လားဗျာအဲ့ဒီနေရဌာဏကြီးမှာနေတာဆိုပြီးတော့ဌာဏဌာနီလို့တနည်းဆက်ပြန်ဟဟလာဗျာအဒါရဩဃဌာဏအဲ့ကောင်ကအရေးများတတ်တယ်အဲ့တော့အများကြီးတော့ဘုရားတို့တစ်လုံးတောင်သွားမရှိနိုင်ရင်အဲ့ဒါအမှတ်ပဲဘယ်ပြီးကျင်တော့မလုပ်ပြအဲ့လိုလေ ဒီမှာပြနေတော့တာပေါ့ရောတာတော်တမောကသာအယဩကတာကိုအာဒါရအာတဲ့ဒီနည်းဆက်နေတယ်နော်သုနေယဌာနဩကတာသည်ဥပ္ပဒေဩကတာဝါရကြီးမယ်ဆိုလို့ချင်းပုဂ္ဂိုလ်ရဲ့ဖြစ်တည်ရဌာနဖြစ်ခြင်းကြောင်းဌာနဌာနီလို့ဒီနည်းဆက်နေနားလားခင်ဗျာဌာနဌာနီဌာနဌာနီဌာနဌာနီဟု တဏိဆတ်တဏိလို့ပြောထားတာပထမနီးရဂုံကူနေဝိသေသနာဝိသေသယပြောလိုတာနော်အဲလိုဒါနောက်တဏိဖြစ်သွားရင်ပြုတ်လာပြေကထာနာထာဏိကိုတဏိဆတ်သမုဒ္ဒမတို့လို့သုံးလုံးနဲ့စကားလုံးနဲ့နားလည်မဖြစ်နိုင်ပါဘူးပြေကဘယ်လိုနေရဘယ်လိုသုံးတယ်လို့သိထိုင်းရတာပြီးပဲဟာနဲ့ရဩကာသမန်သိတာပေါ့တတ်တဲ့တမေဝိပက်ကြီးတူဝိပက်ကြီးကဩကာသမန်သိတာပေါ့မပါဘူးလို့တမတ်တရေးဆိုဝိပက်ချေထားတာပြုတ်လာပြေကတေတန်ဝိပတ္တိရော လောဘစာကိုယ့်အကိုဌာနာလားသိအောင်ကြည်ရတာဥမာဇနဇနပဒ္ဓရတည်းဇနပဒ္ဓလားဇနပု္ပ္ပလားဇနပု္ပ္ပတော့လူလူနေတဲ့နေရာလားနေတဲ့နေရာဘယ်သူလဲနာမည်ဘောဇနပါလဲဆိုဇနလူဒီရဲ့ဟောပဒ္ဓရတည်းရောက်လာတဲ့နေရာနေနေတဲ့နေရာတွေ့လားခင်ဗျာနာမည်ကိုယ့်အကိုသိချင်ဖတ်ကြည့်အောင်ဌာနာပုတ်ကြည့်တွေ့လားခင်ဗျာအဲ့လိုမျိုးဘောဌာနာတော့တန်းသိရတယ်လေခင်ဗျာဌာနာဌာနတွေကိုတနည်းဆက်ဘာအမည်ရောအဲ့လား ကာရကအမိဗာမိတော်သာကံမေပဋ္ဌံအမိအားဖြင့်ပဋ္ဌံအမိအားဖြင့်ပဋ္ဌံအမိကျတော့အဲ့ဒီ ద్వార တွေကိုဌာဏတွေကိုဘယ်လိုတွုံးတာလုံးဆိုတော့နေတ္တယာလို့တွုံးတာနေဟုတ်လားခင်ဗျာဒါမောသစ္စာယရဏစကဝိညာဏဓာတုယာတန်သမြို့တကာနိသဓမ္မနာနေတ္တယာပြည့်စေးနာပြည့်စေးရောနဲ့ပေါ်လာတာတွေ့လားခင်ဗျာ ပထမကြီးကြတော့ဘာဖြစ်သွားရော?နေတယနော်ပထမကြီးအားဖြင့်နေတယနေတိတစိပ္ပစီကိုနေတယလို့ယူတယ်အမှန်နေတယပစ္စည်းဟိုနေတယပစ္စည်းဥပမာပေါ့အဲ့လိုမကြီးပြန်ဘူးနေတယကြတော့နေတိတလို့သလိုတွဲယူတယ်ဟုတ်လားဗျာနေတယနေတိတဟုဒနိစ

거든ຫນ່ວຍវិញ្ញាណលူมาဖြစ်တယ်ទៅទាំងພະວ່າແປໄປດານາພະສະກະລົງນີ້ຜັດຈິນຕາຈິນດາກົ້ນແດພະດຸດໍສိတ်ທີ່ໂກມາဖြစ်ເດຖင်ດາລະພະເຫມົາຜູ້ເດມຽນເສືອມາດໍສັດຄຸມາဖြစ်ດາລະຖືກລະພະເອີ້ລະງາປ່ຽວໂຕດາບໍອັນໂຕຈິນແຫຼະງາປ່ຽວປ່ຽວໂຕດາພະເອີ້ລະດາຕະລົງຕິລິບອກດີດາພະເນຍາໄດ້ປ່ຽວວ່າຍັງອະປີ້ໂອດາອາສັດຄຸວິນຍານນັ້ນດີລະພະເອີ້ ဘောကစကုတမိန်။အခုဥစင်တို့စကုဝဉာဏလုံးမေးပါတော့စကုတမိန်လို့ထည့်ပြမှာမဟုတ်ဘူးနော်။တိုးတော့ကိုကသိရမှာဟာစကုဆိုတဲ့ဓာတာကြီးဓာတာဆိုရင်စိတ်တူရဲ့ဖြစ်ရဌာနကြီးတွေ့လားဗျာ။ဥစင်တို့သိတာအဲ့လိုမျိုးစိတ်ရဲ့ဖြစ်ရတွေလူတွေတွေ့လားဗျာ။ဟာတတ္တဝရတွေမှာစိတ်တွေဖြစ်တာ။အားကြောင့်မလို့အဲ့လိုတတ္တဝရတန်နေပုံလို့မတူလားတခုတေော်သောပုဂ္ဂိုလ်၌တည်တော်တဲ့လူလူကြီးတာတွေ့လား။ဘာနေကဋ္ဌဓာတော်ကလေ။တေော်သောပုဂ္ဂိုလ်၌တည်တော်တဲ့။ဖျားရကြီးကလည်းအဲ့လိုမျိုးတခုသောတရား၌တည်တော်တဲ့တွေ့လားဗျာ။ဝိဉ္ဇဉ်ဒီတခုသော ဒီ면เน่ဆိုတဲ့ဝိညာဉ်လေး ਧੀ တဲ့တယောက်သောပုဂ္ဂိုလ်မှတည်တာမဟုတ်ဘူးတဲ့တခုသောသကုပတာရဆိုတဲ့နေရာမှလာတည်တာလေတွေ့လားခင်ဗျာအဲ့တော့ဓမ္မဋ္ဌာန်နဲ့ဖွင့်လာတာတကယ်မွေးမအောင်နှစ်ခုရှိတယ်အဲ့တော့တို့ကနှစ်ခုမှာတကယ်ဓမ္မကြောင့်စိတ်မှဝင်တာတော့နောက်ကဓမ္မကိုခြံခဲ့တာခင်ဗျာတို့အဲ့တော့မကြိုက်တဲ့ဩဃာတ္တမဆိုကျင်တဲ့အဲ့ဒါပဲကာယကံဝစီကံမနောကံအားဖြင့်တပါးပါသောကံတို့တွင်လည်းအလိုလာတာပြီလားမဟုတ်ကံရှစ်ခိုးတာ၄ပါးရှိတယ်ကာယကံနဲ့၄ခိုးခြင်းဝစီကံ၄ခိုးခြင်းမနောကံ၄ခိုးခြင်း ဓမ္မနုဓမ္မပฏิပတ္တိယနမတ္တမာနောတဲ့ရှိရဓမ္မမို့လို့နောက်ကဓမ္မလို့လိုက်သိရင်အဲ့ဒါဓမ္မနုဓမ္မပฏิပတ်เนี่ยရှိခိုးတာရှိခိုးတော့ဘုံရုံပြန်ကြည့်နမောတွေ့လားခင်ဗျာနမောဆိုတာနမောနမှုတဲ့ဒီနမနေစိတ်ညွတ်ခြင်းအထဲလိုက်ဖြစ်တယ်တွေ့လားခင်ဗျာစိတ်ညွတ်တာကိုပြောတာဒါရှိရတရားမို့လို့နောက်ကတရားလို့လက်စညွတ်စိတ်စက်ညွတ်လိုက်ပြီအဲ့ဒါဓမ္မနုဓမ္မပฏิပတ်เนี่ยရှိခိုးခြင်းတွေ့လားခင်ဗျာအဲ့လိုတာရေနနမတ္တမာနောဝါစာယနမတ္တမာနော မနတာနမမနတ်နမတ္တမာန so ောဓမ္မနုဓမ္မပရိပတ္တိယနမတ္တမာနောလို့ရှိခိုးခြင်း၄မျိုးရှိတယ်။အဲ့ဒါဘုရားသုံးပါးသောဂံတို့တွင်တပါးပါးဖြစ်နေတွေ့လားခင်ဗျာ။အဲ့လိုလှုပ်သွားတာလေခင်ဗျာ။အဲ့ဒါဘလို့လှုပ်ခြင်းမလို့ခင်ဗျာ။သူနားမလည်ရင်သူကနားမလည်မှပြောဘူးဒီလိုလဲရှိသေးတယ်လို့မယူတော့ခင်ဗျာ။နားမလည်ခြံခဲ့တာတွေ့လားခင်ဗျာ။အဲ့အချင်းချင်းအဲ့ဆာရည်တဲ့ပုံကိုအဲ့ကြောင့်မဖတ်ရှင်ဘူးဆိုတော့အဲ့ပြောတာခင်ဗျာ။ဂံတို့မူရင်းနဲ့ဖတ်တာအဲ့လိုလေ။စကုတ္တမိန်ပြီးလား။ဝိညာဏအောကရေးမယ်။ नैतिदान वि ញ្ញ ानेन गुजु ဆိုလိုက်တော့ဘလိုဖြစ်သွားရောစကုတမိန် नैतिदान वि ញ្ញ ानेन အာဝိညာဉ်ဆိုတာစကုပတာတော့မှီပြီးဖြစ်တာတဲ့တွေ့လားခင်ဗျာတောင်နောက်ကဝိညာဉ်က नैतिता ဖြစ်နေတယ်ဒါပေမဲ့စကုတမိန်ကဘာဖြစ်သွားမလို့ नैति नैति တာရဲ့စัญကျင်ပဲ नैतया တွေ့လားခင်ဗျာအဲစကုတမိန်အောက်က ဒဒေကုနေနဲ့နေတဲ့ရပြေးလိုက်ပ mm hmm. ေါ့။နောက်ကနေတိတာရဲ့စန့်ကျင်ဘက်ပုံလိုက်လိုက်တာနော်။အမပထန်းလူကျတော့ဘာဖြစ်သွားရော။နေတဲ့ရလိုလာဖြစ်သွားတာတွေ့လားဗျာ။အမဆောင်းဝဲပြေးတဲ့အခါမှာအရာကောက်လေးနဲ့ရေးရမယ်။အမိဒမဘုတ်လေးဖြစ်ချင်းကြောင့်။အောက်ကနေတဲ့ရဲ့အောက်ကနေရေးစကုပတာဒယုတ်တို့တို့ပြရတာဗျာ။မျက်စိနှိုင်းလို့တော့ဖြစ်လို့မပြီးဘူး။ဆောင်းဝဲကျတော့ဆောင်းဝဲလိုပြရတာဗျာ။စကုပတာဒယုတ်ကိုတိတဲ့မျက်စိကိုတို့တို့ဘယ်လိုရေးရောစကုပတာဒယုတ်နားလားဗျာ။ အဲတော့စကုပတာဒရုပ်ဥိမိ၍ဖြစ်သောဝိညာဉ်နှင့်မိသောဝိညာဉ်နှင့်တွေ့လားဗျာဆက်ယူနော်မိ၍ဖြစ်သောဝိညာဉ်နှင့်ဂုံဂုနေဝိသေသနာဝိသေသယအဖြစ်ဆက်ရှိမှုသော်သောတန်မှန်သည်တွေ့လားဗျာဘောပေါ့လားအဲတော့နေသိတံနေသိတံတဒဲခွင်းထားပေါ့ပါဠိမှာနှစ်ပုံတည်းရှိတယ်ဝိจุတွေမှာသုံးပုံရှိတယ်အလဲပုံနေသိတပြုတ်နေတဲ့အဲ့အတွက်မြစ်စေလောဘီတတမိ တုတ်တာတပ်ပရိသမတ်ဘုဘုလားဗျာဘာပုတ်တော့နေသိတအောင်နေသိတတော့ကောက်ရှိမယ်နော်နေသိတအောင်ကနေသိတံအလေပုတ်ကျေတော့အလေပုတ်ကိုထဲဝင်ထဲနည်းရလဲမကြောက်နဲ့လေဦးစင်းတော့တကူနဲ့တကူအာရုံအာရုံလေးကပြီဖြစ်တာလားပြီဖြစ်တာလားဆိုရာလေပထဏားလေတွေထဲလို့ရတာဗျဟုတ်လားဗျာ နေသီတအလေပုတ်ကြည်တော်မစ်စီလောဘီမစ်စီလောဘီအဲ့ဒါနေသီတလေးပြန်မပါတာအလေပုတ်လေးမပါတာကြည်မစ်စီလောဘီလို့ပြောလိုက်တာဒွါရရူဌာနရူဆိုတာနေရာဌာနပုတ်တွေဖြစ်လို့အာတတ္တမီလို့ပြောတာဩကာသီတတ္တမီဟုတ်လားခင်ဗျတမင်လို့လမ်းကြည့်ပြီးတော့တတ္တမီပု္ဒ်ခ

၄နေရာတိုင်းတို့မကြီးပါဘူးဥပမာခရိုင်းပုတ်เนี่ยနှောက်ကဟိုဟာเนี่ยဖြစ်လာလို့ရှင်သူတို့နေရာတိုင်းမကြီးဘူးမြားဖြင့်ပြည့်အိုက်ဆိုတဲ့နေရာမှာကရဏကရณีလည်းကြီးလို့ရတယ်သူတို့မကြီးတော့ဘူးဘာလို့ကြီးတာတုံးတော့ကံပုတ်เนี่ยဒီတတ္တမီမှာတချို့ချို့ကြီးတယ်ဟာล่ะမေဟာတဲ့နေရာတွေမှာလဲဟာတဏီကာတံပရဏတံပရိသတ်လို့မရအောင်လဲသတ်လို့ရတယ်သူတို့မကြီးဘူးเนาะဒါကြီးရပုတ်ကိုကြော်ထုတ်ပြရတာเนาะဒီတမြင်ကြော်ထုတ်ပြရတာမဟုတ်ဘူးဂျန်တဲ့ဥစ္စာတွေလဲပြဟိုကောင် ਨੇ ကာရကဆက်တယ်ဒီကောင် ਨੇ ကာရကအမိနာသတ်လို့ရတယ်ဘာလို့မသတ်တာတွေအဲကြရောမေ့နေလို့လူလို့ ဒါလည်းရပါတယ်လူလူဖြစ်ပြန်လို့တွေ့လာပြန်ရ။နည်းနည်းဆိုနည်းနည်းအကုန်လို့ပေါ်ဗျ။အဲဒီတတ်တမြီမှာလာလို့တယ်။အားကြောင့်ဒီလိုဒီကရွေးလို့ပြလာဗျ။နဲရေးမယ်ဗျ။စက္ခုမျက်စိလုသွားမလို့နဲ့နော်။မှန်တယ်။စာမွေးသကလုံးမဟုတ်ဘူးဟုတ်လားဗျ။စက္ခုပတာဓာရုပ်ဥိအဲ့လိုလေးဒီမျက်စိလေးရေးပြီးသွားမြင်ဗျအတိုင်းလေးဒီ။အဲလိုကျောင်းကျင်မှုရှိအောင်လို့။အဲကျောင်းကျင်မကြောက်ဘူးစင်လို့။ မကြ S <S and and so first, ေ so, so, ာက်ဘူးဆိုတော့ကြည့်မကြည့်တော့တာဦးနော်တကယ်မကြည့်ပဲအောင်ဖျိုးရရတယ်လို့လေအားဘာမဆိုတို့စကကလုံးနေဆိုသိချင်တယ်ဆိုတော့တို့ဘယ်နေရာမှာဘယ်လိုသုံးနေတော့ဖတ်ကြည့်ရမှာဟုတ်လားဗျာအဲဖတ်ရင်တက်တစ်ခုရှိလာတော့မ냔လာတယ်အများကြီးဖတ်နိုင်လာတယ်အဲလိုလေအဲအကျိုးရမယ်ဗျာအဲ့လိုနားလည်းပြမဖတ်လို့ရှိရင်စကုပတာဒရုပ်ဤပြီးလားဗျာမိွေရစ်ဖြစ်သောဝိညာဉ်နဲ့ဖြစ်သောဆိုတာကစာဆိုလိုကောင်းထဲ့တာမိတော်လဲဖျိုးရရတယ် มีล้วยဖြစ်တော့ဝိညာဉ်နဲ့ဝိညာဉ်နဲ့ကဲတကယ်လို့ရှိရစက်ကုတော့မထင်ဘူးသူစဉ်းစားကြည့်ဝိညာဉ်ဆိုတော့76ဘတ်လုံးပါနေတယ်တွေ့လား76ဘတ်လုံးပါနေ76ဘတ်လုံးအပြည့်တူးနေတယ်တွေ့လားခင်ဗျာအားကြောင့်တာမန်အားကြောင့်တို့သူ့ထူးတော့အောင်လုပ်နေစက်ကုထက်လိုက်တာဒီနေရာမှာဘာစိတ်တော့ရှိရထူးအောင်ထက်လိုက်ပြီဟာမြင်စိတ်ကိုပြောတာဆိုစက်ကုထက်လိုက်တာတွေ့လားခင်ဗျာစက်ကုထက်လိုက်တော့ဘာစိတ်မသိတော့ဘူးล่ะ สักขุวินญ์ทวีลูกติจะอุทุติได้บ่ล่ะอะเจ้าโมตัวอุทุติตัวโหลเสียสักขุสบปุฏิวิทิตนะวิบัตตุหรือวิทิตนะบ่อ๋อตะรีย์เนี่ยตั้วไม่จริงนะเปียตะรีย์นี้แต่มาเจอวิบัตตุมามีฤทธิ์ผิดตัวสักขุวินญ์มีฤทธิ์ผิดตัววินญ์เนี่ยจริงล่ะเปียสับพี่เปียกูกูนี่ไอ้ลูกนี่ตุ้ยล่ะมาอูซนโกลูกก็น่ะเนี่ยขึ้นไม่รู้ลูก စနေရက်ရရင်လဲရဲခုနရွေးလိုက်ဒီနားမရွေးလိုက်အတိုင်းကြီးလေဗျာဆရာတော်တော်တော့ဟိုစီးမြကမ်းနဲ့နေတာမရှိဘူးဆရာတော်ခက်တာမို့စီးမြကမ်းနဲ့နေနေတာကိုသူမပြောဘူးသူတို့ဘက်အပြစ်ကစီးမြကမ်းနဲ့မီးတယ်စီးမြကမ်းနဲ့ရေးတယ်အဲ့တော့မပြောတော့ကကြတော့ဆရာတော်ဥဒရာတအားကြီးနဲရံမဟုတ်ဘူးဒါအကုန်မဝင်နိုင်လို့ဝင်တော့တော့စောက်အောင်စိုင်သွားကြည့်ပါလို့နဲတော့မဟုတ်ဘူးစင်းတို့အဲ့ဒီကတော်တော်တော့အပြာကြီးကုန်တာဗျာအဲ့တော့စောက်အောင်မနှံ့ငယ်ဘူးဒီတို့ဒီစောက်အောင်လုံချင်သေးတယ်ဆိုတော့ဥဒုံပတ်ဆံပါလို့အေးအဲ့လောက်နဲ့မရဘူးလို့ လင်းရတဲィィ့တေンンာウウィィ့ယူရတာအ ਨੇ ဆုンポンポンံးဝိသေသနဝိသေသယအဖြစ်ဖြင့်အဲ့ကောင်ပုံတွေရေးတာနော်ဂုံကူနေဝိသေသနဝိသေသယအဖြစ်ဖြင့်ဆက်ချင်းဟုဆိုရတော့တန်ပန်းသည်အဲ့တန်မှာပုံတွေရေးပါ သူကတော့ဒေဂုညေကြီးမြဲသံဝေးမှာမထဲ့နဲ့။တာမင်ညတံပံ။အမြဲတမ်းတာမင်ညနေနဲ့ပြရမယ်။တာမင်ညတံပံ။အဲ့လိုခြေလိုက်တာကိုစကလုံးတက်လို့ချင်းဘာသမန်တော့တာမင်ညတံပံ။စကုပဒတာယုတ်ဤမိရွဖြစ်သောဝိညာဉ်နှင့်ဂုံကူနည်းဝိတ္တနာဝိတ္တယအဖြစ်ဆာချင်းစောသောတံပံသည်တာမင်ညတံပံမိလားဗျ။ဖြည်းဖြည်းချင်းပေါ့ဒီလိုတော့ကြည့်ရအောင်လက်တော့တော့လက်တော်လေးချင်းဖြင့်တာမင်ညတံပံ ဒါတမညာတမဆိုဘာတမန်ရှိသေးရောဝိဒေသတမန်ဝိဒေသတမန်ကိုကာရကနာမင်းစရုံးမယ်နော်ရေတနည်းသံဃောတွေအဲ့လိုလာတာဗျာတနည်းေဆေတတမီပုတ်ကြည့်နေတဲ့အတွေ့ဆကုတိ dvara ဖြစ်တဲ့ dvara သူဆဲ့ရဖြစ်ရဌာနဖြစ်တဲ့အတွေ့ဒီလိုဝါစရုံးမယ်ဩကာသစရုံးနော်ဗျာတနည်းဩကာသ ဩกาတနဲ့တွေ့ဖက်ဘယ်လိုရေးမနောဩกาတဝန္ဒတဏီဩกาတဩกาတဝန္ဒဩရောတာတော်တမောကတအရာအဲ့တော့တဏီဘယ်လိုရေးဦးမနောအာဒာရအာထေဒေဆိုမြတ်တွေ့တူးထဲ့ရေးပါအတန်တွေ့တယ်လွဲနေတယ်အာဒာရအာထေအာဒာရအာထေ အဲ့ဒါကိုဩဃာတာသည်နေရာဌာနဖြစ်ခြင်းကြောင့်တနည်းဘယ်လိုရေးမလဲဌာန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 ဘယ်လို၄လာတာပြေဌာနဌာနအဲ့ဩဃာတာနဲ့အာဒါရကကာရကနာမည်ဩဃာတာကိုပြိယနေပြောတော့ဌာနဌာနီသူကပြိယနေပြောတာနော်ဌာနဌာနီအဲ့ဒါကိုပထမစကားလုံးနဲ့သုံးတော့မယ်နေတယနေတိတတပည့်တတ်တူမျိုးပုတ်ထုတ်လာအဲ့လိုပြရတာပြေ နိတ္တယနိတိတတူတာမင်ညာတာမန်နေမရေးလို့မရေးပဲမနေပါနဲ့ရေးတဲ့ပုံကနေဒီကောင်ကပုံတင်ဆက်လို့ရတာဒါမူရင်းလို့သိတဲ့ပုံကထဲရင်းကိုတက်ကြံမဲ့ဖြစ်သွားမှာဟုတ်လားဗျာအများကြီးဖြစ်သွားမှာဗျာနှစ်ချောင်းတော့ဆိုတော့တစ်လုံးပိုင်းတော့မှရှောက်ကျင်တဲ့စိတ်ရှိနေတဲ့ပုံကနှစ်ချောင်းလုံးရကြံမှာတော့ဥစဉ်ရှောက်မဲ့ဖြစ်သွားမှာပေါ့ဗျာဒါမှမဟုတ်တူဝတူဟိုထုတ်တဲ့ပုံကစနစ်ကြကြမကြကြကိုကစနစ်တရရေးတို့သိတယ်ဟုတ်တော့ပဲမှာဒါလေးရေးရမှာ อาจารย์ไงเหรอเนี่ยติเลยไปอ่ะดังเนี่ยชัยก็ลုံเลยไปอ้าวไม่ใช่อุ๊ยไม่เหมาะไม่ชอบอูตูรู้ยีร้าลงไม่ยีรู้สรึฉ่อมาเนาะเนติยะเนติฏะปဋ္ဌာณนําเมတို့ล่ะไปอ่ะจ้อนี่ล่ะก ార กนําเมเยฐานะฐานิเยปริเยนําเมเยเนติยะเนติฏะปဋ္ဌာณนําเมเยล่ะไปอ่ะเนติยะเนติฏะตัตติเมอะหลอกอยู่สัจจะเลยไปอ่ะอภิภิสัจชินผู้สุประတော်ตําบันที တာမညာတာမံထောက်ရင်ဒါဘာတာမံပြင်ဤတော့ဝိတိဒာတာမံပြင်ဤဝိတိဒာတာမံကျွန်တော်ဝါရေးလိုက်တာဝန်ကိုကွဲပြားအောင်ဘာကြောင့်အဲ့လိုနှုတ်တနည်းပြင်အောင်သိအောင်လို့ပထမနည်းရာတာမညာတာမံနောက်နည်းရာဝိတိဒာတာမံဝိတိဒာတာမံနှစ်ချက်ပါတယ်ကာရကအမိ3မျိုးပဋ္ဌာန်အမိ3မျိုးဟုတ်လားဗျာဥစဉ်စာစပ်3မျိုးရှိတော့ပညာစာဆက်တတ္တနယစာဆက်တရာနီစာဆက်ပဋ္ဌာန်စာဆက်လို့3မျိုးရှိတယ်ဥစဉ်တို့စာနေတဲ့စာဆက်က တဒ္ဒနယစာစာတရားနည်းနဲ့စာဆက်တာဟုတ်လားဗျာအဲ့လိုတော့လည်းတို့သိမှတာမညာတာမဘုဒ္ဓေတာတာမဦးဇွန်ကွဲပြောင်းရေးပြတာနော်ဆောင်မွေးမထက်မဖြစ်လည်းရတယ်ဟုတ်လားဗျာတန်ပံတိဌာနုပစာအားဖြင့်ယာဤ နနီးတာမန huh ်ဆက်ပါတရိပုဒ္ဓတမပုတ်တွေဖြစ်နေလို့တာမန်ပုံစံဆက်မဆက်နေပုံတာမန်ဆက်ပါအကယ်၍သူမိတဲ့ပုဂ္ဂိုလ်ကဒီသမတ်တော့ဟုတ်တယ်ဓွန်သမတ်ဖြစ်နေတယ်ဆိုရင်ဓွန်နဲ့တရဏဘုတ်လားတရဏဘုတ်ဒါရိပုဒ္ဓောစဒါရိပုဒ္ဓရာတရတ်ခုံမပါဘူးเนาะမောကလန်နောစမောကလန်တရတ်ခုံမပါဘူးเนาะပညာဣတရေရတော်မူတော်သို့ခုံမပါဘူးဟုတ်လားဗျာ ရှိမကုန်လားရှိမှာလည်းပဲတကူတရတဲ့ရာတော်မူတော်လို့ထဲ့မထားဘူးနော်အဲ့ဒါဆိုလို့ချင်းဂုံနေမပိုင်ဘာလို့ဆတ်ထားတာရောတရဏကုဆတ်ထားတာဘာစားထားတာရောတရဏကုဆတ်ထားတာတရဏကုဆတ်ထားတာကြာတော့အုပ်စုံဂုံကူနည်းတို့သွားမဆတ်တော့ဘူးနော်ဟုတ်လားခင်ဗျာကိုမပါပါဘူးဆိုဟုတ်လားခင်ဗျာအဲ့ဒီဒုံသမတ်တစ်ခုမှဂုံကူနည်းမဆတ်ရဘူးသောပေါလာခင်ဗျာသူ့အတွေ့တယောက်တူစယောက်နေတူတော့အချင်းရရဘူးဆိုပဲတော့ဟုတ်လားခင်ဗျာဟောသူပါရောအညာမညာပက်ခတ်ပံပံတွေ့လားခင်ဗျာအရှင်ကြီးငဲတကယ်တို့ ခြင်းငယ်တဲ့ကဲတို့ဖြစ်တော့အင်냐မိညာပက္ခတန်ပံလို့တို့လိုစားရဟလားနော်ဒိုသမမတမစနိယဘာသမန်တော့အင်냐မိညာပက္ခတန်ပံဘုဒေဘုဒေနောအကုန်လုံးဂုံဂုံလေးလုပ်နေမှာမလို့ဟုတ်လားဗျာအဲ့ဒီဘာတော့ဟိုကဒွန်သမတ်မှာအဲဂုံမစီစင်းကြောင့်ဂုံဂုံလေးမဆက်နဲ့တို့ကြဘယ်လိုစားမလို့အရှင်းချင်းငယ်တဲ့ကဲတို့ဖြစ်တော့အင်냐မိညာပက္ခတန်ပံတို့လားဗျာအပြည့်စုံပြောလို့ရှိရင်သူ့ရဲ့ကရိယာသူတို့အဲ့ဒီဝါကျမှာအဲ့ဒွန်သမတ်မှာဘာကရိယာရှိအောင်ကြည့်လိုက် အမဓမ္မ <Marie> ံတ so ုဏတိလို့ရှိလို့ချင်းဟောတရားနာခြင်းကိရိယာကိုအကြောင်းပြု၍တွေ့လားခဗျာဓမ္မံတုဏတိဆိုရင်တော့တရားနာခြင်းကိရိယာကိုအကြောင်းပြု၍အချင်းချင်းငဲတကယ်တို့ဖြစ်တော်အညံ့မြင်ညာပက္ခသာမံသည်တွေ့လားခဗျာအရှင်သာတိဘုရားလည်းမျက်စောခဗျာကြတရားနာခြင်း ਨੇ အဲဆင်မောကလန်နဲ့တရားနာခြင်း ਨੇ ဆိုဟောတရားနာခြင်းကိရိယာကိုအကြောင်းပြုပြီးတော့သူအညံ့မြင်ညာပက္ခသာမံဖြစ်တော်လားတွေ့လားဒီဘုရားနဲ့ကြတော့အညံ့မြင်ညာပက္ခသာမံဖြစ်မှုတွေ့လားခဗျာဒီဘုရားကသွားတတ်ခြင်း ਨੇ သာတိဘုရားတရားသွားနာခြင်း ਨੇ ကိရိယာတူလား အဲ့လ so so bon bon so ိုကိရိယာမတူလို့ချင်းအဲ့ဒါဟိုဆတ်လို့မရအောင်နော်ဒုံဆတ်လို့မရအောင်နော်ဟုတ်လားဗျာဒါပြန်ဒုံဆတ်တဲ့ဆိုတာတရက်ဖြစ်ုံနဲ့ဒုံဆတ်တာလားကိရိယာတူမှလားကိရိယာတူမှအဲ့ဒါမင်းနော်တရက်ဖြစ်တဲ့ဒုံဆတ်လို့မရအောင်ဟုတ်လားဗျာအဲ့လိုလည်းနားလည်အောင်အဲ့ဒီနေရာမှာကြတော့ဒုံတမတ်မှာကြတော့ဘုံမရှိခြင်းကြောင့်မဆတ်ဘူးနော်ညဉ့်ညဉာပိကသံဘာသာညဉ့်ညဉာပိကသံမအောင်အပြည့်ရေးမယ်အပြည့်ရေးမှဆိုလို့ချင်းအချင်းချင်းမျက်တကယ်တို့ဖြစ်တော့ဘာလဲလို့ဗျာအချင်းချင်းမျက်တကယ်တို့ဖြစ်တာအဲ့ဒီအချိန်မှာဒီလိုထားရေးမယ်ဘာအောင်ငဲတာတော့ကိရိယာကိုလမ်းငယ် အောင er ်ခဲ့တာတော့မေယာတရားဓမ္မံတုဏ္ဏတိလို့အဲ့ဒုကရိယာပါရင်ဘယ်လိုရေးမလို့တရားနာခြင်းကရိယာကိုအကြောင်းပြု၍ဒါတို့အိညာမညာပြက်သအတ္တံပန်သည်ဂုံဂုณีဆက်လို့မရတဲ့ကောင်နော်။နောက်တနည်းကပဟာနီပဟာနီကတ္တာတာဆိုတဲ့ပုံစံမျိုးလိုတာပစ္စည်းဂုံုံအနှက်ပြားတဲ့တာပစ္စည်းကနောက်ရောက်နေတယ်။ဂုံကနောက်ရောက်နေတယ်ဟုတ်လားခင်ဗျာ။တရက်ကဆက်ရောက်နေတယ်ဆိုလို့ရှိရင်အဲ့နေရာကြောက်ပြောပြန်ဆက်ဂူနေကို ဝိဒေတယဝိဒေသနာဖြစ်ဖြစ်ဆက်ຊင်းစောတော်တန်ပံတွေล่ะပြည့်ဟုတ်ပါဘယ်။တန်ပံတွေကိုအပိက္ကိမ်ဘုံတော့အဲ့ဒီဒုံသမတ်ရဲ့အင်ညာမညာဘက်ကတန်ပံလည်းမဟုတ်ဘူးဂုဏေးဂုံလို့ဘဝတရေပုတ်မှာလည်းမဟုတ်ဘူးဆိုလို့ရှိရင်ဂျာနာကြတော့ဂုံဂူနေနဲ့အခုပြေးတဲ့အတိုင်းအကုန်ပုံတွေရေးရမှာတွေ့လားဘယ်။ချက်ချင်းတန်းောက်ရေးရမှာအတိုင်းညတော့ရတာ